အားလုံးပဲတင်နန်းဆန်တင်နန်းဆန်တင်လဲအောင်နော်တင်နန်းမစတင်ခင်မှာတရားရဲ့ပိုင်ရှင်ဖြစ်တဲ့ဘုရားရှင်အားနမောတတသုံးခြင်းရွတ်ဆိုပြီးတော့ရှိခိုးပူဇော်ဖွံ့ဖြိုးမှန်လျှော့ကြောကြပါစို့နမောတတဘုရားဝါတော်အာရဟတော်နမောနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓနမောတတဘဂဝါတောအရဟတောသမ္မာဒီနေ့တို့ဒီနေ့သားများအားလုံးမင်္ဂလာပါဒီနေ့2022ခုနှစ်6လပိုင်း30ရက်ဒီနေ့ကဦးဇင်းတို့သင်ခဲ့တဲ့အထက်မှာဆိုရင်ပေါ့နော်ကံ၅ပါးထက်ကနောက်ဆုံးကံဖြစ်တဲ့သုရာမေရယဒီလိုကံ၅ပါးကိုကြည့်တဲ့အခါမှာပေါ့နော်ရှိတာကတိပါဏာတိပါဒနှစ်အာဒိနာဒါနပြီးတော့သုံးကာမေတုမိစ္ဆာစာရလေးမုသာဝါဒငါသူရာမိရယဆိုပြီးတော့ကံ၅ပါးရှိတယ်သူဆိုတဲ့အနေနဲ့ကြည့်မယ်ဆိုရင်ပါဏာတိပါဒအာဒိနာဒါနကာမေတုမိစ္ဆာစာရကကာယသူစရာပါစေဒုစရိုက်ကတပါးလေးပြောထားတယ်။မူတာဝါဒ။ဘာဖြစ်လို့မူတာဝါဒတပါးလေးပြောတာလဲဆိုတော့မဟုတ်တာကိုမပြောတတ်တဲ့ပုံကိုတရားကသူများတင်းလည်းမပြောဘူးတဲ့။ဆဲလည်းမဆဲဘူးတဲ့။ပြီးတော့အကျိုးမရှိတဲ့စကားလည်းမပြောဘူးတဲ့။ဘာဖြစ်လို့ဆိုတော့ဝဲစီကန်၄ပါးမှာမူတာဝါဒကမိမ့်ပဲ။အဲ့ဒါကြောင့်ကံ၅ပါးထဲမှာအရေးကြီးဆုံးကမူတာဝါဒကိုထည့်ထားတယ်။ဒါဆိုရင်ကာယကံကသုံးပါဝေစီကံက၄ပါဒုစရိုက်7ပါမှာပေါ့နော်ဒါဆိုရင်နောက်ထပ်မနောကံတစ်ခုကျန်သေးတယ်မနောကံကအဘိဇာပြပါဒမိစ္ဆာတိဥပမာအဘိဇာမတရားလိုချင်တဲ့စိတ်ပေါ်လာပြီးဆိုရင်သူမြတ်ပစ္စည်းကိုအချောင်ယူဖို့ပုံမလေးဘူးပြပါဒစိတ်ထဲမှာလေမခံကျင်စိတ်တွေအိမ်သားမစ္စရာများလာပြီဆိုရင်ပါဏာတိပါဒသတ်ဖို့လဲဝန်မလေးဘူး။ဒါကစိတ်ထဲမှာ။ဒါကြောင့်မို့ဦးဇင်းတို့ကံငါးပါးထဲမှာပေါ့နော်။ဖြစ်ပြောစံမလို့ဘူး။ဘာဖြစ်လို့လဲဆိုတော့ပါဏာတိပါဒတောင်မှမလုပ်ပါနဲ့။အာဒိဏဒါနတောင်မှမလုပ်ပါနဲ့ဆိုရင်ပါဏာတိပါဒမလုပ်ပါနဲ့ဆိုရင်ပြပါဒစိတ်ထဲမှာလေအာဃာတမထားပါနဲ့ပြောတာနဲ့တူတူပဲ။အာဒိဏဒါနသူမြတ်ပစ္စည်းကိုမတရားမယူပါနဲ့ပြောတာဟာအဘိဇာသူမြတ်ပစ္စည်းကိုအချောင်းလူချင်းတဲ့စိတ်ကိုမမွေးပါနဲ့ပြောတာနဲ့တူတူပဲဒါကြောင့်မထပ်ပြောစရာမလိုတော့ဘူးနောက်တစ်ခုမိစ္ဆာတေတိဘာဖြစ်လို့ပါဏာတိပါဒအရိဏနာကာမိတုံးဆိုတာမူတာဝါဒသူရမေရကံကားပါကျွလို့မိစ္ဆာတေတိမှားယွင်းတဲ့အယူဆရှိလို့မှားယွင်းတဲ့အတွေးခေါ်ရှိလို့ပါဏာတိပါဒမလုပ်ပါဘူးအရိဏနာမလုပ်ပါဘူးဆိုမှတော့မိစ္ဆာတေတိပဲရှိတော့မလဲဗျဒါကြောင့်မနောကံသုံးပါးကိုထုတ်ထားတယ်ပါတော့လဲဆိုရင်သူရမေရလူဟာပမာဒခေါ်တဲ့မောဟဝင်ဖို့အသိများတယ်အပမာဒခေါ်တဲ့တတိယမြဲဖို့ခက်တယ်အဲကြောင့်ဘုရားကအမြဲတမ်းဆုံးပါတယ်အပမာဒေနသံပါဒေတအပမာဒေနမမေမေယောမပေါ်မဆဒ
jet the deep diane, samba de ta, ye so on, neva. Peter Surane, Piram to who? Peter the Kujin, the Kujin Pipin, Pidwara. Dajamo, Peter come up, be on Piba, as a samba de ta. Dajamo, Kayaka was you got no cancel there. Can we go too long, me masolo, the ego can be tabacule. Tabi me, Dura Miria. Gone seiko. Be on, no lady. But the tar needed Chemada Madria and Pierre Bogodia. Dura Miria don't let the command, the dia, no one, Godware. At the upper Madosa, Jamedu, Gone de Jama, the under never there be. Upper Madoka, the Tava, Jova Yene. Dura Miria, don't be so ye. Nigga Joka die. Yet these are Tausa Bamu, Yoga Lemia, Kayan Boy, Sival Lebia, Namabi. Dara alone, Jono de Bogobo. Josh Melly, the deep kinly, Loking, Sounda, Mayoga, Pina Leme, Yano Neju. Kime Sentin, Yomi Mishi, Yumi Buya, Utazwai, Daga, Baman, Tota Bogoy. Pido, Wasa Pru, Pido Muda, Tia Bionia, Samitale. Satamati, Hiri Mega, Order Machine, Continue that, Gata Wade, Maditanya, Sodomadi, Leva Abe, Chapanti. Leva Abe, Chapadia, Yalame, Jilabu, Papirozro, was approved with the Muda. Muda was a Biovola Womlebu. Puda was a Sessole, Womlebu. La Babla Ba, Jimia, Pamiasa Biovole, Womlebu. Pino, the cheap bodies with it, the cheap bodies at the Migu Leve, Sevo Sovo, Jabo, Nebo, Womlebu. Nimia lady dime baby. Ajambo, Magone Janvier, Trapau Chide, Dura Miriago, Shao Jimbo, Odaga, Nilan Bigger. Chain Loba. Tabi men, don't cry, Jama. Gave on Guba desazane, Labio Boro, same gune. Elo gave on Guba desazane, Bionechima, Luzaria Lee, Sana den Honga, Michila Dalo, Yo damn you, Mepusin. Chilo, look at being. Majele can be in Allah. Dura Miria can yet name song a big arm. Shoot them. But this is all. Pamada called it. Moabo, Jinten on that table, Tetaramuro. Abamada called it the deep. Kim Yodwai, the deep game, my pilot, Julie. The Guma bought a union same Nade Bogore. Below the digo, sound of Yaro. That's when they are. Dura Miria can. ဒီကပါတော့လဲမက်ဖို့တာလေပြောပါလိမ့်မယ်မလေးတန်တတိမတ်တို့မြန်ပါဏတိပါဒလဲပဲလောက်တယ်ဘာဖြစ်ဆိုသူကစစ်သူကြီးစစ်သူကြီးဆိုတာကစစ်တမ်းမှာအကြီးဆုံးပြီးတော့သူရာမေရယာရဲ့လက်တော့တယ်ဘာဖြစ်လို့လဲတတ်တဲ့ကောင်ရဲ့စစ်တင်ပို့ဒီလိုမျိုးပါဏတိပါဒလောက်တဲ့ပုဂ္ဂိုလ်သူရာမေရယာတောက်တဲ့ပုဂ္ဂိုလ်တောင်မှာနိဗ္ဗာန်ရသေးတာဘယ်လို့ပြောလိမ့်မယ်ဗျာ သူတို့ရဲ့အာသာကျဲကိုလည်းကြည့်ဖို့လိုအပ်တယ်သူတို့ရဲ့အာသာကျဲကပစ္စည်းမှဘူဝိကဒီဘက်ကနောက်ဆုံးဘဝပစ္စည်းမှဆိုနောက်ဆုံးဘူဝိကဆိုတာဘဝရှိတာဒီဘဝနောက်ဆုံးမယ်နောက်ဆုံးဘဝကိုပိုင်ဆိုင်တဲ့ပုဂ္ဂိုလ်ကမဲ့ဖို့ထဲမှာတောင်မှယူတော့တာပတိမနဲ့မရဘူးအရတမဲ့အရတဖို့ရာကိုရရတယ်အဲ့ဒီပုဂ္ဂိုလ်တွေကအပေါင်းတွေမှားခဲ့မယ်ဆိုရင် ကံကပါတဲ့ကတပါပါသုံးမနှစ်ပါသုံးမသုံးပါကျွန်းတော်တတ်ပါတယ်ဘာဖြစ်လို့ကံမေသူမိဆာဆိုတာကျွန်းတော်တဲ့လူလဲပဲတော့တာလည်းဖြစ်တာတွေ့ဘူးလို့နာကံမေတတိရဲ့တူကံမေသူမိဆာဆိုတာသူများရဲ့အာမရားတွေဆိုရင်တိတ်ကြိုက်တာလေကျွန်းတော်တဲ့မိတယ်ဖမ်းမိတယ်ဘယ်လိုပြောမလဲဘင်းစီရောက်တာပေါ့ဗျဘင်းထဲကကိုယ်တော်လာမင်းကြီးနေကနာတမေရရင်ထိတာ ဟို As a မျက်နှာနာရမို့လို့ပြန်လို့ပြည်တယ်ကြာတော့လေမျက်နှာပူလိုက်တာနာရမေရအဲ့နာရမေရအကြောင်းတကာဖြစ်ပြီးတော့သူ့ရဲ့သူကသာကြိုက်တယ်ဒါပေမဲ့အဆက်ဝင်လာတဲ့တနေ့အကြောင်းဝင်လာတဲ့တနေ့သူမကိုကိုတန်ဖိုးထားပြီးတော့ပေါင်းချင်ယူဆက်တဲ့တနေ့ဟာကောင်းတဲ့စိတ်ကိုမွေးလာတာမို့လို့တရားရပါတာပဲဒီဘဝမှာဘာဖြစ်လို့ဓာရီကိုကျွလွန်လာလဲဆိုရင်ပန်ဝန်းကျင်တယ်တချို့ပြောမှာပေါ့ကိုကောင်ကောင်းမယူ
Bogo along the valley. Mayabu, Aduba Donibo, Shin Bionzuna. Mayabu, Tati Magone. Then your Piagani.
Nuzin Kalama Nide Pogwepi, Jinde Kama Shida Pogwepi. I want him a Kamusu in Bala. I made a day. Do I jump a Buddha? Eh? So did Bala Pona. Dakatama pianos in Dakanibi. To a Puma Kodama. I'm a Katama piano to them. Pounching her. Either Nyare Pounching and Nila Roli. Paloma commune. So down ma, Pia, Pion, Choyabet, Tindid, and Nasuin, Tonin up all. Pounching the retire. Adambo, who Macon Bennett, Pounching Gong with Washa Bule, Cabale. Who Macon in Pounching on Shibim, Luan people, Kaymari. Aja, Piaga, say gong, Shibo, a digabe. Say gong that machine, Lebabu. Adambo, say gong machine that Bogoriga, a digalo that I got, do so. Send you believe me. Baja Bajan Bajawa. Adambo, do so I go look at Kama for no. ကိုယ်တိုင်လောက်တာလည်းရှိတယ်ခိုင်းလို့လောရတာလည်းရှိတယ်ခိုင်းလို့လောရပါတယ်ကျွန်တော်မြို့နယ်မှာဆိုင်ပါဘူးစင်ချေပြေးလို့မရတာကဒုစရိုက်ပဲကံတွေကသိချောက်ဆက်ကောင်းတယ်လူတွေသိထားတာကဒုစရိုက်7ပါဘောနော်ဒုစရိုက်7ပါဒါလူတိုင်းသိဟိုတော့ဝါရယူပါတယ်ဆိုပုံကိုယ်တွေကြားဘူးတယ်ဒါပေမဲ့အဂတိတရား 4 အဂတိတရား၄ပါးရှိပါတယ်အဂတိတရား၄ပါးကြောင်လို့ဆိုတဲ့စင်ချင်ပြီးတဲ့ပုဂ္ဂိုလ်တွေငန်လို့ဆိုတဲ့စင်ချင်ပြီးတဲ့ပုဂ္ဂိုလ်တွေကံကိုစင်ချင်ပြီးလို့မြောက်ဆိုတာနားလည်ဖို့ပေါ့နော်အဂတိတရား၄ပါးမှာတိသန္တာပတိသန္တာပတိ ပြီးတော့နဲ့ဒေါတာကတိမကြိုက်လို့မုန်းလို့တော့မောဟကတိမသိလို့လေးဖယားကတိကြောက်လို့ကြောင်စန္ဒကတိကိုချစ်တဲ့လူတယောက်ဖက်ကို ပါဟုတ်အသိလွယ်အမေဆိုတဲ့ပုဂ္ဂိုလ်သားကိုချစ်တယ်သူသားကသူမြောက်ဝန်းနိုင်ချင်းတယ်ဒါပေမဲ့ကိုသားဖြစ်နေတဲ့အတွက်အရင်မြင်ချင်းဖို့အပြစ်မတင်ချင်းဖို့နေသားကိုလုံးနေလေမသားအဲ့လိုမဆိုဘူးမားတာမားတာပဲဒါပေမဲ့မားတာကိုကာပါလောက်တာကစန္ဒါဘာဖြစ်လို့ချစ်လို့ကြိုက်လို့ဒေါသနဲ့ဒီတိုင်းပဲမချက်ဘူးဆိုရင်ဘလို့ပဲကောင်းတာလုပ်နေနေ အဲ့ဒီပုံကိုရဲ့ပျက်စီးရပျက်စီးကြောင်းဒုက္ခရောက်ရောက်ကြောင်းကိုလှုပ်တတ်တယ်ပြီးတော့မောဟကတိမသိလို့အလောက်ကိုမသိလို့လှုပ်ပါတယ်ဆိုစင်ချစ်သွားမပေးနိုင်ဗျအပြစ်ပေးကိုပေးခံပါမယ်အလောက်ထုတ်ခံပါကျွန်တော်မသိလို့လုံးမိတာဗျာဘယ်ရဘူးဒီတိုင်းပဲဇူစွိုင်းကိုလှုပ်တတ်ခါမှာကျွန်တော်မသိပါဘူးလို့ပြောခွင့်မရှိဘူးမသိရင်မလုပ်နဲ့ဒိဗယ်ရှင်းရှင်းနဲ့မသိရင်မလုပ်နဲ့ထိုင်နေလိ
ma ma ba khe me so yin ma ti bu lo pyat lo ma ya bu a lo thok khan ya me da jaw mo ma ti ba bu so ye sin ji pe pwe me shi da wa ka de be pi lo ma ya ka de chao lo lu ri pyo ja de jesu shi lo pi lo tu san sa lo tu taw yu tha lo lo pya ma bo chao chao da pyo ma ti ma ti u pyo pyaung pyo lo ya de lu ri ga chao lo le be agadi le sa da de agadi le sa lo chao mo tu san lo da pyo da တခြားလို့တော့မဟုတ်ဘူးဘာလို့မှထင်လို့လဲဒုစရိုက်လို့တာပဲလေခိုင်းတာကုန်လို့တာစန္ဒာရှစ်လို့ဘာဖြစ်လို့လဲကိုယ်ကဒီခွေးစည်းတယ်မှာရှိတာမဟုတ်လို့ဒီခွေးစည်းတယ်မှာရှိတယ်သူစန်စားမှာတော့ကွာကြောက်လို့လဲလောက်တတ်တယ်ပြီးတော့ချစ်လို့လဲလောက်တတ်တယ်ပြီးတော့တခြားအဖွဲ့စည်းကိုမုန်းလို့လဲလောက်တတ်တယ်ပြီးတော့ကိုလို့တဲ့အလောက်ကိုအမှားမှန်မသိလို့လဲလောက်တတ်တယ်လောက်ပြီဆိုရင်လေကံကမနေဘူးပြုတ်ခဲ့ပြီသားအဖေမာတာတည်နေပါရဲ့နဲ့မစွန့်နိုင်ရင်အဖေနဲ့တုန်ခဲ့ကြပါပဲဒီဘောမှာတစ်ခါတော့တော်ရတဲ့ဖေအတွက်တန်ត្រာတစ်ချက်လုံးမှားတယ်အမှားကိုလုံးဝတော့မရှိဘူးဖះဆိုတဲ့ပုံကလည်းပဲအမှန်တရားကိုရှာဖို့တော့အဖေတော်ဆုံးခဲ့တာလေ
ကိုယ်အမှန်တရားလုပ်ဖို့အတွက်ဘာဖြစ်လို့ဖေးကိုမစွန့်နိုင်ရတာလဲအဖေစွန့်နေဆိုဆယ်ပြီးထားခဲ့တာမဟုတ်တပ်ပြထားခဲ့တာမဟုတ်လေမှန်တဲ့ဟာတစ်ခုသွားလုပ်ဖို့အတွက်ဘာအပြင်းမှမရှိတဲ့ဖေးကိုတောင်မှစွန့်ခဲ့သေးတာပဲဒါဆိုရင်အမှန်တစ်ခုကိုလုံးမဲ့လူတယောက်တည်းမောင်းနေတဲ့လူကိုစွန့်ဖို့ဟာဘာဖြစ်လို့ဝန်လင်းနေရလဲဒါဆိုအပြင်းကလာနေမယ်နော်အဲ့ဒီအဂရီတရား၄ပါးထ
ကျောင်းလိုပဲဖြစ်ဖြစ်သူဆန်စားလိုပဲဖြစ်ဘာကြောင့်ပဲဖြစ်ဖြစ်ကျွလုံးမေးစွန်းလာမယ်သူစရိုက်မှာကိုညာပြီးတော့နှစ်တိုင်းတုံးတောင်းချီမွန်လေးသဘောတူသူစရိုက်ကိုကျွလုံးတဲ့ကမ္မကိုတန်ကျွလုံးတာလည်းရှိတယ်ဟုတ်ပြီနော် လူကြီးလိုပြလိုက်တဲ့ကမ္မတစ်ခါကျရင်ကိုယ်တိုင်မလုပ်ဘူးတိုက်တွန်းတယ်ဒါအော်ဒါခေါ်တယ်အမေပေးတာအင်းတို့လုပ်ရမယ်ငါအမေကိုနှာခမ်းရမယ်အမေကိုနှာခမ်းမယ်ဆိုတော့မှားသည်ဖြစ်စေမှန်သည်ဖြစ်စေသူလုပ်လိုက်မယ်ဘာဖြစ်လို့လဲအကတိကျောက်လို့လည်းဖြစ်ဖြစ်မယ်သမဟုတ်သူ့ကိုယုံကြည်လို့လည်းဖြစ်ဖြစ်မယ်ဘာကြောက်လို့လို့သူစိုက်ကသူစိုက်ပဲသူစိုက်မှာအမေမရှိဘူးဖြစ်မရှိဘူးန
po lo tin na po cha da mhan ne du strike ko kaung de lo pyo ka de ga di lu ha le to to ko a ti khauk khe awe ne de pu ko ba pyo ma le sin sa ji po panadi pa da tat ta phyat da ko mhan ne lo bu du pyo le pet da wa ma ma jet ko so ba so bya ta ni ga ju ju de ko twei lai de tain nge so de a kaung a le Ashin was hard. Do I miss your total shina ovia? Poma bian bian bian, jetali would do you. Jetali do you la sar la saro jet and be yali. Mayabu Panadi badari adinara domedibo, do that tea on my family. Cowboy be a belly. Marabu that daddy. Trace and la dadama, lemon can move. Me lemon can never. Mengua, cook and a go away, me play to a life, a violin. Oh. Praise and down ma panadi bata, tata will lemon can. I didn't see a bow, but look at money. Have you met Simone Pogoshi? The world do the Pogoshi, panadi bata. I don't know my boy, loading a bow. Panadi bata, loading as a shoe machine. Jama boy, Shimbia, Durua, a big old tune on that way. ဒီပြီးတော့ကအပြစ်ပေးရမှာပေါ့ဒီနေ့အောင်ယူထားတာမို့လို့ဒီလောက်ကတော့ဒီတော့မှာပဲသူစွိုင်းကိုလုတ်ဖို့အတွက်နေရာယူထားတာမဟုတ်ဘူးသူစွိုင်းလုတ်တာကိုကာကွယ်ဖို့အတွက်နေရာယူထားတာဒါဆိုရှင်ဗျာသူစွိုင်းလုတ်တဲ့ပုံကိုတရားကိုအပြစ်ပေးလိုက်မယ်ဆိုရင်အဲ့ဒီပြန်ဒီကိုခံရလားပပုံနဲ့တင်မိကိုကြည့်လိုက်တင်မိနိုင်ခင် ရန်တိုင်ခင်ဘေးဘူးရင်ဘူးရင်သူကိုယ်တိုင်တတ်ခဲ့တာမဟုတ်အော်ဒါဘေးအဲ့တော့နားလေအရင်ကကိုယ်လည်းမသိဘူးပေါ့နော်တရားရုံးဆိုတာမရှိဘူးလားတော့မပြောတတ်ဘူးဒါပေမဲ့ဖခင်လက်ထက်ကကိုယ်တော်လာမင်းကြီးဘင်းဖြစ်တဲ့ခါမှာ အမေကိုတိုက်ရမပေးဘူးဗျတရားရုံးကနေတော့သွားတယ်ဘာကြောင့်ဆိုတော့ဘန္ဒလာစစ်သူကြီးတရားသူကြီးဖြစ်လာတာတွေ့လို့အဲ့ဆိုရှင်ပြားဒီလိုတရားသူကြီးဖြစ်လာတဲ့ခါနာတော့မနာနဲ့ပေါ့နော်တရားတရားတံပြောတာမို့လို့ပါတရားသူကြီးဖြစ်လာတဲ့ခါဒီတော့သေးတံပေးရမယ်ဘယ်လိုလုပ်မလဲဒီရာထူးယူမှရမှာလားဒီလိုလုပ်မှရမှာလားသိကြည့်ပါသူကဘာမှဝါသနာရပေါ့နော်လုပ်တယ်ဘသူရသားအသက်ဘလောက်ဘလောက်ဒီဘာမှမကျွလု
ူကတတ်တာလေကိုတိုက်တွန်းလိုက်တာတတ်တယ်လို့ကိုတိုင်းတတ်တိုက်တွန်းလို့တတ်တာသူစင်ကြေးပေးမှာပဲမတိုက်တော့မတတ်ဘူးဒီတိုင်းပဲဘယင်သူကနေအမိတ်ထုတ်လိုက်သူကလည်းမတတ်ဘူး
Dilo so de lu loka ma mishi den bu. Te dan pe se pe le da. Pya law no. Pin bwa de ya. Ye ja. So di de pya pya naw wa ni blaw pe ma kaung le bwa ja ja. Kaung da go bwa set dai a sain na ga. Athat da lou kha da mo lo. Ma kaung le bwa ma cha yi ma khan ya. Te mi phit la. Chachin tu thadi ya da mo bwa. Ta le go bin da raw so lo le. ชีพอยู่ออกมาตึกหาล่ะที่ชีพออกมาไม่มีบาเลยไม่มีมาบ่ซะเลยล่ะเนี่ยดอกเตอร์ตาบินพี่เนี่ยจะออกมาอะเนี่ยบ่สภาไม่เปล่าอ่ะพี่รู้ดีหลอดหลอมาหมดแล้วเสร็จบัวโหย่าได้ปกปอเลย you don't have a choice ด้วยจะไม่ใช่บาเลยไม่ใช่ผู้สู้อเส้นจิตไม่ไปบาเลยไม่ใช่ผู้สู้อเส้นจิตไปยังไม่ติดหรอกเว้ยถ้ามองออกเลยดิ จองลุซวยแล้วเว้ยถ้าบะยากะดิเว้ยบะลุอากะดิเว้ยผิดๆดูซวยจุ้นลงจริงอาจารย์อะกูเตมี่แม่โหจีเลยจ้าแกล่ะอาชินเปียลูจีผิดลามาတော့ล้อมาบ่มวยอ่ะบะลูจีผิดบ่ด้วยจะเสกกะไปเลยลูกกูยุ่ฉิไล่ละถ้าอย่างดูซวยแล้งกูไม่ชอบตาอ้าวลงมั้ยไม่สู้ดาเปียบีสู้ยิงออกกะแล้วลงมาเว้ยไปดาก็ไอ้ตัวไหนดาลุดาก็ตุเมียบะด้วยลุลุดูซวยก็ ပွားလာတယ်ဒါကြောင့်မို့ကိုယ်တိုင်လုပ်တယ်စေပါသူများတိုက်တွန်းရင်စေပါသဘောတူရင်စေပါစူးစူပေါင်းဒီစေဒီကမလုပ်ဘူးမပြောနဲ့ကိုပြောလို့ပါသွားတာအဲ့ဒါကြောင့်ပြောကိုပြောပါကိုရှေ့ရောက်လာတော့ပြောပါမယ်ဒီဝတ်ထုလေးတခုဖတ်လိုက်ရသေးတယ်ဆရာတော်တပါးစီကို ตาพูดเลยไปเองป่ะสินซี้ไปลาเลยสินก็หนีไปแล้วโอดิไกลบ่เลยซ้าจินเลยพูจินสินก็ตุ้ยเลยทีโลลุบๆไม่กังมุสู้ยินสินอุซิอ่ะตู้โกต้ามาเลยสินก็ตุ้ยอ่ะสินอุซิก็แล้วไปตุ้ยเลยสินลุบได้เคสอ่ะโห ပင်မကြောက်စင်ငါ့ကိုတားမှာပဲဘင်းကလည်းတစ်ခါထပ်တွေးတယ်ဒီကန်းကိုထိုးတဲ့ကိစ္စမှားတဲ့ဆိုရင်ဆရာတော်တားမှာပဲတစ်စစ်စီတွေးတာလေအဲ့ဒါနဲ့ဘုကောင်ထိုးတယ်လိုက်ရောဆရာတော်လည်းမပြောဘူးဘင်းစင်မို့လို့အဲ့ဆိုတော့ဘင်းလည်းထင်လိုက်တယ်ငါ့ကိုဆရာတော်မပြောတဲ့တော့ ဒီကိန်းကိုချိုးတာအပြစ်မရှိဘူးဒီတိုင်းပဲဒီစင်ဦးစီကလည်းငါ့ကိုဘင်းမပြောတော့ဒီလိုကမှန်တယ်ဆင်ရလည်းပဲစင်ဦးစီကသူ့မပြောတဲ့အတွက်ငါလို့တာမှန်တယ်ရဲ့ကြပါဦးခေါင်းတော့ကြတော့အောက်ဆုံးမှာဖုံးကြီးတယ်ဖုံးရအောက်ဆုံးမှာဖုံးကြီးပုံမှာဘင်းပုံမှာကဆင်ဦးစီဆင်ဦးစီပုံမှာမှာဆင်တဲ့ဘာဖြစ်လို့အောက်ဆုံးရောက်တာလဲဆိုတော့ပျော်တင်းတာ ไอ้ต้นตัวนี้ผิดตัวละลุบป่าโลပြောတာเนี่ยตู่ตัวละไอ้ก็สนตาละရှင်เปียตะนานเราไม่กวนไปโปยตาบาละตุ่ยตาตุ่ยมาหมดตาซากะตาละลูกอ่ะเล่ชิมมาตั้วตาโลไม่อยากกูอะอย่างเงินกาละกระเดะกะปุบป่าเสียขอได้มีบ้าฤกูไดกะไม่ก้าวเมตตาสอจาผู้มาพอเปีย အဲ့ဒီမိဘတွေလည်းပဲတစ်ချိန်တုန်းကကလေးပဲလေအဲ့ကြောင့်တစင်းစီတစင်းစီတားခဲ့ရတယ်လက်ရင်တော့မှသူပတ်တော့လို့မရဘူးလက်ကရင်းနေပြီလေချမဲ့ဆိုတာကြီးပဲအဲ့ကြောင့်ဒုစရိုက်ကနဲတာတာမောင်များသွားတာဒါကြောင့်မို့တက်နေတော့ပေါ့နော်အာဒီဝနာဘာလာဒုစရိုက်ကြိုက်တဲ့ပုဂ္ဂိုလ်နဲ့နီနီမနေနဲ့ဝေဝေးနေဘာဖြစ်လို့လဲဆိုတော့နီနီနေရင်တိုက်တွန်းတဲ့မှာပါရတဲ့ပြီးတော့လေကိုကမုန်းတဲ့သူတယ
အလုပ်လုပ်ထလိုက်မှာလားလုပ်လိုက်ကွာသဘောတူတယ်ရှင်ပြရင်အကုသို့လူဆိုင်ကိုကိုယ်တိုင်လုံးမှာအပြစ်ကြီးတာမဟုတ်ဘူးလားတိုက်တွန်းတာတွေချီးမွမ်းတာတွေသဘောတူတာတွေကအပြစ်နဲ့တာမဟုတ်ဘူးလားမေးလိုက်မယ်ဒါဆိုအဲ့ဒါလိုကြည့်ကြအောင်ဘုရားဟောချဲမှာအများကြီးပါပါတယ်အဲ့ဒီမှာမှာပါကီတွေပါကြောင့်ပြုတ်တော့တာလဲသိမှာပေါ့နော်ပါကီ
ဒီသာကိလေကလေလူမျိုးတွန်းတက်ကန်တာကျင်းလို့စားခေစကပြောတဲ့ကျင်းလို့စားတယ်လူမျိုးတွန်းတက်ကန်တာသူတို့မျိုးနွယ်တွေပြောက်ွယ်သွားတာတခြားချောင်မဟုတ်ဘူးအသက်ခံရတယ်ပြီးတော့အသက်မခံတဲ့လူတွေကလည်းပဲနေပြန်ရောက်သွားတာရယ်ပြီးတော့သရဏဂုံမြဲတဲ့ပုံကိုယ်တွေကကောင်းတဲ့ပုံရောက်သွားတာရယ်ပါကိထဲမှာဟောက်ဆွဲတာကပရမဇုံကတိတ်တတ်ချက်တိတ်တတ်ဟောက်ခဲ့တာလေ အကြံစင်ကိုရမဖြစ်လာတဲ့အချိန်မှာဒုက္ခသမုဒိယနိရောဓမေကသမုဒိယဆိုတဲ့အကြောင်းကြောင့်ဒုက္ခကိုလူတွေရှာဖွေကြတယ်။ဒါပေမဲ့သမုဒိယဆိုတဲ့အကြောင်းကိုပယ်လိုက်တာနဲ့ဒုက္ခကကင်းသွားတယ်လို့ဆီးနိရောဓငြင်းချမ်းတယ်။အဲလိုသမုဒိယပယ်ဖို့ဆိုရင်ဘာလို့လဲဆိုတော့မေကတိဖို့လိုတယ်။သူသိသွားတယ်။ပြီးတဲ့တွေ တူလေအတမကြည့်ပါဘူးသူအမျိုးပဲသူပြောတာမဟုတ်ဘူးလေညတကနေ့စတဲ့ငါဟောသူအမျိုးသာသူချင်းမစားတာကိဝဟောမှာပေါ့ပရမဇွန်တရားနာတဲ့သူကြည့်လိုက်တာကိမဟုတ်ဘူးပုံနာတယ်ပေးစားဝဲကင်းငါတို့တရားတရားရတဲ့ပုဂ္ဂိုလ်ကြည့်လိုက်ယတထားဗာရင်ဒီသာကပိလဝတ္ထုမဟုတ်ဘူးနောက်ထပ်50နဲ့400ကြည့်လိုက်ဒါလည်းဗာရင်ဒီသာတစ်ချီးတွေပဲ တော်တဲ့ဘာနေတည်းတတိတွေပဲနောက်ထပ်ကြည့်လိုက်အောင်ဖျံကတဝဉ္ဏရှင်တထောင်သွားချွတ်တာအကိရေမဟုတ်အောက်ထပ်ကစီဝင်းတယ်တတိတသိမ့်နဲ့နှစ်သောင်းအကိရေမဟုတ်ဘူးဒါမဲ့သူတို့ဒီဒုက္ခဆိုတာမသိရင်ဒုက္ခကိုကြောက်မှာမဟုတ်ဘူးဒုက္ခသိတဲ့နဲ့ပေါ့နော်သူကလည်းဟောတာဒီလိုနဲ့ပဲတန်ကြည့်ရတယ်ဖျံ ပရမဝါဆိုပြီးတဲ့ချိန်ကျဆူဝင်တယ်။ဘောင်းလာပြီကြောတည့်နေမှာသာပြီးလူစီသွားတယ်။အဲဆိုတော့တေရနာမင်းသားတော်ထွက်လာတာခုနှစ်နှစ်ရှိသွားပြီ။အဖေနဲ့မတွေ့တာခုနှစ်နှစ်ရှိသွားပြီ။မြို့နဲ့မတွေ့တာခုနှစ်နှစ်ရှိသွားပြီ။အဲ့မှာနေကြောတာရောင်ကြောင်းတဲ့။နေကြောတာရော ဒီကြောင့်မင်းသားပိုင်ဆိုင်တဲ့မြေမှာကြောင်းဆောက်တာပါဖះရောက်တယ်တာကီတွေကမလျှော့သေးဘူးမာနခံတာဟုတ်ငယ်တဲ့ပုဂ္ဂိုလ်မှာငယ်တဲ့ပုဂ္ဂိုလ်ရှိမှန်းတာလေကြီးတဲ့ပုဂ္ဂိုလ်တော့မှနေတယ်ဘယ်သူမှမရှိခိုးဘူးတကူပြယူပါလားအဲ့မှာမမလီဖះရဲ့အဖေကပရမသုရှိခိုးတာအသက်ကြီးနေပြီလေသူပြောလိုက်သေးတယ်ဘယ်နဲ့ကရှိခိုးတာ၃ချိန်မှရှိခိုးခြင်းပါဖះတဲ့သူမှတ်မိတယ်ပဲတော်တော်မှတ
ตบอจาบีชิโกแกปูบาเดตะบีเป็นยิ่งมาอ้อมมาเตียทันนี่ล่ะอเยซุเลยตบาวะกะณีกะนอกโกตวายิอเยกะชิกะยอมมาดิเตียมั่นนี่เดตาโกไอ้ตะบีเยกะกอกแกปิดาดาเลยตึ้งตบอจาโลตะคาชิโกแกปูบาเดอะกุตาเตียจินชิโกดาอะดิเชียงอ่ะซะไปแล้วตากีรีหินจี้ตัวล่ะมานาชิดาชิดาเบ้มาตะเมียตอจ้ามาเบ้ ဒါတာကီးရအောင်ဆုံးပဲပြောပါမယ်အကုန်လုံးစစ်ဖြစ်တော့မှလေအဲ့ဒီခြေနေကိုလည်းပဲဖျားကမြေနဲ့တွေးတန်ဖို့ကိုဖျက်ပြတာအဲ့ဒါလည်းတရားရကြတာပေါ့နော်ဒီတော့ကောင်းတဲ့စိတ်ကိုမွေးတဲ့ပုံကိုယ်တွေဘာကြောင့်ရှင်လို့စာလူမျိုးတော့တတ်ခံတာလဲဒါမတရားဘူးဘုရားတို့လော်ကီလူသားနေတဲ့ခြေမှာပေါ့နော် ဘသူ့ကိုမှလည်းဒုက္ခမပေးဘူးဗျ။ပါကီရီကလေအနေနဲ့ငါးပါးတိလာမြင်တယ်။ငါးစီရပဲဒီလိုပဲ။အမပါးတိလား။ဒီလိုမျိုးကောင်းတဲ့အရာတွေကိုလုပ်တဲ့ပုဂ္ဂိုလ်တွေကိုတတ်တဲ့ဆိုရင်အခုခင်းနေပြောမယ်ဆိုတော့ကဘာဖွဲ့စီရတော့ဒါအပြစ်ပြောမှာပေါ့။ဘာကြောင့်လောက်ခံတဲ့ဆိုတာကိုပြန်ကြည့်တဲ့ခါမှာပေါ့နော်။သူတို့မျိုးတွေလေ ဝိတ္တုပါဒ်ကိုကြားဖို့မှာပေါ့နော်ဝိတ္တုပါဒ်နဲ့တပ်ပြတာတကယ်တော့အဓိကကကြွားတင်တဲ့ကောဒလာမင်းကြီးကြောင့်ကောဒလာမင်းကြီးကလေဖရာနဲ့မြို့သိတော်ကျင်တာမြို့သိတော်ကျင်တော့လေပါကီထဲကပါကီမင်းသမီးတရားကိုတောင်းတာဒါမှသာကီကမာနာကြီးတာပဲမာဖာတိလာရှိတာနဲ့မာနာကြီးတာဘာမှမဆိုင်ဘူးမာနာမာနာပဲလေငါဖာတိလာမြဲရုံနဲ့မာနာမကြီးအောင်ပြောလို့လေ
through the shinebia. A mu mature lune, a mu maton and boo, Pagros, Narua, Nabadilla Middle. Nabadilla Mamede, Ludia, would you let me with me? Mora Colonia. A binambo. Jolly Mionambo, that Pagia Manabe. Tanamo, who mute him, no? Tilada, Miemesui. Manajiba. Manajiba of Majabu. Nabadilla Mamedo Pejada. Manajib, one, Nijanibe. One Nijan, Pemajaro, neither did any. We want a name, and we want a name, and the way from Nimaro, Nijibo, through Manaji Dabe. Upon I go, Dabi me. Do that word, or Messinuajimbo. Araja Manan Sore Pagine Shade, the media of Shire. Pagie, Ama, mate, Lote, and with the Minelli. Eight Ama of Janet, Nyanawara. Pivega, Pagibe. Mevegaro, Pagim Hobuli. Aranet, the Milidio, Jao. At the Milio Pileta, Pagisim Hobuli. Water Bangilo Tinabo. We do now was I appear, allowed Jesus Lesla. Pamari could be present my pay table. Think, present for Abe. I look, present for Luba, that be a little bit narrow. Tap is up for Jinia, a chum job, Jalamajo. Aranavia. Also, we do by Pilarabo. We do baga, baki, do ye a me mule, take pigeon, but his rock. Oh, that in shadow of the Osro. A music of Dwajin, a mega did it, a duane, da. Here's in Galaga, Dalu Yagme, the Jidaka, Dalu Miaguli, and on a Yoguana Bob Bobia. Choose what I really Anashida Bogua, Kigagua, the tent to Regalam, Anashida Bogua, take a young yaw, Chuarabe. Aro ngamad la mire mucho ti do ma bo aro phomi mu lo mucho ti do ma bo me ya bo ara na chu wa da be chu da chu da le sei the ma mishi u le taw song bia tu bian twa da bo hai ne ni ya ta ki ri ye ma na le 60 tro kaung da be da ja ma na mishi tin bu bia wi ri lu ba hai ne ni ya tu jo ma ye da le pi lo You, Motor, Mum do that, do the Tao Arane, non on a Segua, Malida. Bazata must call Kajin, Gentleman Jamamo. I don't attend Lomazi. I'm no Jabo. Lulu, Joma, do I look she look him abo, no? Dugo, look she did Jantegama. We do ba, Tanyahu, second is a look shot. Oh, was he was a little bit of Joma at that Tanwalu, not look shot. Hello, pure pure that tiny chamber. Can so jinna bono, the more can come do mamma. Say that yaga cookies window, the net jangera bolly. The yanky got a tajangera. Chance ya labia damia. Can be ora, I was yap. Tapia you that chain, what say your quasi quasi low that chain, what do da? Take a look. Jomaga, that papalapa, a two machine is a gouda, but your cabu suyin. Pido, Hunaga, Dajalo, Dwayude, Setaga, Piduna Waza, Dumiago, Chikazid, Sagada, but your cayin. Pagiri, that time I'm home. Tabi may chow pass or she, Pido sa pass or she, Salo paralyzed, Chalo paralyzed. And I never pian doagrobia, we do what your. Shinda Shinda Bully Punida Fabiorado Jomayeta Tandor and Niago Marua Sibiado Emma Nara Don't be that only Jomayeta Bureau, eh, Jimle. I'm a Magondrian, Magondrian, Timianave. We do ba out him yell devil, to be a deed. Chowdon and Nanchara. What? Mew, no be who? Pido, do you mean my leve? Chabida. Say them, Mamma Chim and Abidoli, Piazi Duane. They are Biore. A mute me pega, a mugo mujuven, a muda pega, you are eh? I am you and Yata, babe, eh? Yoro. Oh, Chinabidoli, Chadu can be there. Jan now with that window. Maconde said that she the Poco Diago, Jatu Pilagina, Pietana, the champion. We don't know Yarubian be there.
ကျုံဝင်တဲ့ခြားမှာကံကြမ္မာများပြားတိုက်ဆိုင်မှုဟာအဲ့ဒီအချိန်မှာပဲကိုယ်တော်ကမင်းကြီးကဘန်ဒူလာစစ်သူကြီးကိုလောက်ကြခိုင်းတာအဲ့ဒီအပြည့်ကိုဖာဖို့တွေ့တယ်ဘန်ဒူလာရဲ့တူကိုစစ်သူကြီးခိုင်းလိုက်တာဟိုဘက်ကဝိဓုရပါးကြားနာဒီဘက်ကလည်းပဲကြားနာပြန်တယ်သူဦးလေးကိုလောက်အောင်မလာပေါ့တရကြတော့ ကိုယ်လာမင်းရတဲ့လက်ကြီးနေပြီကိုဆေးရတဲ့ညစ်တဲ့ဟိုမှာလဲကြာရတဲ့မိမလဲပဲအမျိုးမစင်ဘူးမစစ်ဘူးပါလဲပဲပူညာပူညာလောက်တယ်ပြီးတော့သူဂျုံကြီးရတဲ့စစ်သူကြီးကိုသူကိုယ်တိုင်တတ်မိပေးလိုက်ရတာမှားလိုက်တာမှားလိုက်တာဆိုတာအဲ့ဒါနဲ့ဖျားစီသွားတာအဲ့ဒီချိန်မှာဘန်ဒူရစစ်သူကြီးတူရလဲပဲတန်တရားဝင်လာတာအရင်တကောက်ကဖျားစီသွားတော့ကဘာမှမပြတ်တနာမတက်ပြီမယ်ဖျားစီကပြန်လာပြီးမှသ
go, Aranelli, good one, Nandi. Piovia, Chow Tom and Tabidabe. Julie, but Tabileta. And I had a chain and Savidoli. 2 years, say Tema, Quenide, Saki, we know. Ah, Carta. Idale Paraboli. I give them, you told me. Aranavia, what dame doa. Tabby men, Luji do ye feeling of a loom deal. Order amigo with you, and I've got another view. Lugiri got to a Kazaja to Dima. Tell me two Kazaja to get a mob. Matia, lovely, the Thakido, Tame, Ezrobia, Leonga, the sitters with the Bawabo, no? Amigo Nakana, Guamen, Tiali, a cookie gomezano, the India, Nibo Biomapono, and you kick up Mizima di Lava Biorano. Indian I'm sure you want to ship. That may occur in India to Gora Kedwe, India, Borane, Nibo Borazura, Canada. And then a Piaga, Subazovia, Bora Lambo, Tibega, India, Tibega, Nibo. Piaga, Nibonang and Pema Shida, Tibioma, Nibuima. Tibet Shida Niamo, Nibuma, Tanya, and an Indian Borane Joe, we do by Yoda Kama. Shimia, Pajau. Nebudema, tiny ale, jema, time bo. Pia, wickedaga, nebo, didama, wicked ali. And yet, didama, wicked amo, a jambo, piabure. Then be a yedwe, allow eat a biobio, nebula put a biobio, swim you yiga, evade. Need any achione, you bought a permanent nida, oh, and I do the pop of it. Oh, Piaga, we a mule, but that's the genave. Around it, Habian. Tamili, say Tema Tetade, Magone Sega, but Roman name go. A twin and Ninu Yadema, Magonde ya, Mabau. A chin and Ninu are. Twill I nare around the car tabido, what I get. The car tatari. Don't want them a dalum yado. The other getting him Mahobuli. The Wushida Shida, Ida Hua, Magonda do the Boboli, Dabo Mahobuli. We do what dalum yado. Arane. Four level, Tabiria, TV, that we do about La Tibis. And Anneli, through a Lesbian Ambono, I'm a little amateur daddy. Lu Chiang, Mabiao, Lu Chong, a Biama, and Anneli, the Tay Tedwarabo. Tamagina do I Tedwara, one, Miana Bidade, Tagia Nabi Toro Togo Yare. Jingazo was only Shidao, I'm a Churisha, Chu Pian Bidade, Miana. Said I, Lena Bono. Hang, I don't mean a bit of me, I don't mean a bit of me, I'll be a child. Ama, Tama Mudiaga. Being a shibon yamare. Nyan a bit of that builder, said that Yama Majabu, can sit. Can sit or injure the theater, eh? I ran a duanido, quart dinner, quash out in Abono, to Tama Mudo, Duboman, she showed Mabono. Chono, Daisy Jenison, Pita, Javi, Dira Javi. Tajira, Chonorune Agada Shibo Miao, Lujijim Matevo Yade, Pura, eh, a maya may bed, Pio, eh, a maya may bezwa. A maya may bezwa, Moa Gadili, don't look in Amlet of Woo, Chagwazwa, Dam Nakuwa, the Jaga, Samusuretta. We don't make Toda, Saki Rigo, Tadaha, Wakosam Lugo,
Pejila. Memba lubule. Pejida gama. Taki lubioni. Salido. Koshimali. A tone yon hold it out. Tweet out of money. Malay mule. Mabadi lamida. Nataki. Salad. Manabo. This are de yane. Cana leda gama. Cana len and it. This am len and boo. But this are boom. This is a mudawara. อ่อตึกสาเตียนลงมาคันธาบ้าไม่ผิดกูย่ามาเว้ยชื่อมันตัดเลยล่ะเนี่ยล่ะหมดโหรู้แล้วเปียวๆป้าๆเว้ยอสาก็ไม่บ่แล้วจะเปียวตัวล่ะตาล่ะตุยช่องซีเว้ยดูเยอะตรงตัวไม่ใช่หรอกอะไรเนี่ยกูดูบัตรกันเปลี่ยนลาบ่ดิเปลี่ยนลาได้เฉยมาอสิระวดีเนี่ยแค่ยกตะคํามาบ่เนาะเนเน่หม่องตัวพี่เนี่ยเนี่ยเปลี่ยนหมดเลยเฉยไม่ใช่หรอกบ่เนาะ ခုခုကနေ့မှာဆိုကီလိုမီတာညလောက်ပြီးတယ်အဲ့ဆိုတော့ဗျာမြေပေးမှာအနားယူကြတာအိတ်ကြတာပေါ့နော်မတက်တဲ့တက်အောက်စုကကန်းသားမှာအိတ်တယ်တက်တဲ့လူတွေကကုန်းမှာအိတ်တယ်ကန်းအောက်စရာပဲဗျအဲ့လိုမရဘူးလေရှားတာအဲ့ဒါနဲ့အောက်ကလူတွေကအပေါ်ပြန်တက်အောက်ကလူတွေကမတက်တဲ့လူတွေလေအပေါ်လူကတက်တဲ့လူတွေတက်တဲ့လူအောက်စင်အဲ့လိုဆင်းတဲ့ချိန်မှာငကားတွေကငါးပါးဒီလာမြဲတဲ့လူတွေကို ตัดไปโหลไม่เจ็บหนัดตาเนี่ยชินเนี่ยสิไปตาอกုံตีตาตัดหนัดตาเนาะตะแทบไปตีตัดหนัดตาไอ้มานี่โคลิตัวเดียวผิดตัวเลยบาอเป็ดมันไม่ใช่แต่ตากีฤดูแล้วเป็นฤดูบาตัดก็ตัดไปตาแต่ไม่ไอ้ฤดูบาตัดกูเป็นยีก็สิไปแล้วก็อกုံยีเนี่ยตีตาบ่นี่ทุษันไล่ตากันฤเมียไอ้หลูเปล่าได้เฉยมาพะยา เมนูบาสไกเนี่ยเปลืองได้จ้าละเลยဆိုတော့ရှင်ပြအအောင်းလုံးလို့ပါအအောင်းလုံးလုံးလို့ပါတယ်အအောင်းဆံမရှိပါဘူးကွာအားလုံးကကန်တဲ့သွားတာသူတို့လဲသူတို့ကကန်ဆုံးမဲ့ခန်းတဲ့ဖက်မှာသွားတတ်တာကစစ်သားတွေသူတို့လဲကန်ပဲသူတို့ကလုတ်တတ်ပဲမှာ ခန္ဓာကအဟောင်းလောက်တာကအသိခန္ဓာဘက်ကိုပြောပြတယ်သူတို့ဘာကြောင့်ခန္ဓာလဲဘဝဆိုတာကတကယ်ကိုပြဘုံပြန်ရှုပြန်ပြနေမြင့်ဆိုမြင်တဲ့ရှိတယ်မြင်တဲ့မြင့်မနေသူတို့မြင်တဲ့နေမနေဘဝတစ်ခုရရတဲ့ခါမှာနေသွားတာလေဗျာအဲ့တော့ဒါသူတို့မျိုးတွေအားလုံးတန်ခါဖြစ်ကြတာလေတန်ခါရွာကြီးမှာ အဲ့မှာတကြဖြတ်ကြပေါ့ဗျာတန်ခါရွာအဲ့မှာဖြတ်တော့ဖြတ်လာတော့မှခေါင်းကိုက်သေးတယ်အဲ့အဲ့ဒီမှာငါးရီထူတာကိုသဘောကျခဲ့တော့ငါးရီဖတ်လို့မမီးတော့မမီးတော့တကြီးကနေပြီးတော့ရွာမှာရှိတဲ့လူတွေကိုခေါ်လိုက်တယ်တဲ့တိုင်တရားနာမယ်ခေါင်းလာကြတာပေါ့စီဝေးငါတို့လေအရင်ကငါဖတ်လို့မမီးတယ်ဟုတ်ငါဖတ်လို့မမီးတော့ဘူးအဲ့ဘယ်လိုလုပ်မလဲအဲ့ဒါနဲ့ဟိုးလွယ်ပါတယ်ဗျာ စိတ်ကပ်ပေါ်အခုကိစ္စတော့ဒီမှာရှော့ရက်တာနဲ့တူတယ်လောက်ကြတာလေမိသားစုလည်းမိသားစုလည်းသေးတာလေငားရည်ပဲအဲ့မှာသူတို့ပြောတယ်စိတ်ကပ်ပေါ်အကြံပေးတာအကြံပေးတာကဟိုတိုင်းပဲအဲ့ဒါနဲ့ဘုံဘောအကြံပေးတာတိုက်တွန်းလိုက်တာပေါ့နော်အဲ့ဒါနဲ့ဟာဝိုင်းသဘောတူတယ်ဖြစ်တင်တာပေါ့လောက်ကြမယ်အဲ့ဒါနဲ့ချီးမောတာမပါသေးဘူးချီးမောတာကဘယ်သူအောက်မေးလို့လဲအဲ့ဒါအိမ်ပြန်လာကြတာပေါ့လေ ซีเมียบาลุดาโรงอ้างาโรงงาเมียโลอะไรจ้ะสิกขามาอะไรลูกเดียวก็เปียวโลสิกขาโบตบโตไล่เดอเอ๊ะเมียตบโตไล่โลกอะไรบ่จ่อไตตรงไล่เดหาโกตบโตจ่าชิมอนบาเตออะไรเนี่ยงาโหสิกขะเดงาเตจ่าปะปะซะซะเตจ่าซ่าราตาตะบีเดก้องไล่ตาอภิณอกตะคัด အရိကံပါလာတာလေအာရပါရအုပ်စုလိုက်သက်ခဲ့တဲ့ကံကြောင့်တဲ့ရှင်သာမျိုးတော့သက်ခံတာပြုတ်သူကတော့အတိတ်ပေါ်ခံသူကတော့အဟောင်းအတိတ်ကသူတို့ပါလာတဲ့ကံကိုသူတို့ကဘုံမတိပါမတိမောဟကတိပြီးတော့ဘယကတိစေတနာတွေကကြောက်တယ်လေမိဘတွေထိခိုက်မှာဆိုရင်ဆိုရင်လည်းပြီးတော့ သာသမီတွေထိခိုက်မှာဆိုရင်လည်းပြီးတော့သူရဲ့မိမတွေထိခိုက်မှာဆိုရင်လည်းဆိုတော့လောက်တာပဲ
ဘယ်လောက်ပဲဆိုရင်ဒါဘရားကတိပဲအဲ့ဒါတတ်လိုက်တာသူတို့တတ်တာကတမန်ဆိုလူသက်တယ်ထင်တာပေါ့ချက်ချင်းဘာဖြစ်လို့အကျိုးခံတာလဲဆိုတော့ကံငါးပါးလုံတဲ့ပုဂ္ဂိုလ်တွေကိုတတ်လိုက်တာဖြစ်တဲ့အတွက်ချက်ချင်းအကျိုးခံတာကုန်ရောအဲ့လိုပြောမှာအိုးကံဆိုတာကြောက်စရာကောင်းပါလားညာတော့ပြန်ကြားဖို့တာတော့ကျူလူခံပုဂ္ဂိုလ်ဟာအနာဂံရမ်းတာဖြစ်မယ်ပြီးတော့ဒီတော့တော့ဒီမှာပတ်မှာထားမယ်လို့ကြာဖို့ရတာဟုတ်အခုတယောက်တည်းမဟုတ်ဘူးလူတွေအများကြီးငါးပါးတိလာမြဲတယ်လို့အများကြီးတတ်ခတ်လိုက်လို့ချက်ချင်းကြိုးခံရတာဒါကြောင့်မို့သူတို့အတိတ်ကလောက်ခဲ့တဲ့အချိန်မှာကိုယ်တိုင်စိတ်ခတ်ခဲ့တယ်အဲ့တော့လည်းလူကြောက်အားလုံးသဘောတူခဲ့တယ်စတော့တဲ့အခါမှာကောင်းတယ်ကောင်းတယ်လို့ပြောခဲ့တာကိုယ်တိုင်တက်တော့ချီမောသဘောတူအချက်၄ချက်အချက်ကတစ်ချက်ချက်နဲ့ညိတာမို့လို့သူတို့အလုံးသတ်ခံလိုက်တာပါကွာ။ဒါကြောင့်မို့တတိထားပါ။ဥပမာတက်တော့ဂျင်ပါတယ်။အစားတစ်လုံးနဲ့အသက်ကိုတတ်တာမျိုးပတော်မှမလုပ်ဘူး။ခုပေါ်တော့ခစ်မိလာပြီပြောရမှာ။နိုင်ငံတော်များများဘာမှနိုင်ငံတော်ပေါ်လာပါပြီ။ဟိုဒီထဲမှာစင်ကာပူကတွေတော်များရှိတယ်။ရှင်းဆုံးပဲပြောဘယ်ဘာပဲပြောအရှင်တွေကိုရောင်းတာဗျဆိုင်မှာလည်းအရှင်တွေရှိတယ်တတိထားဖို့ပြောတာလောကမှာလေတချို့မိသားစုလည်းအတက်ခံတာရှိတယ်သူမို့မိသားစုလိုက်ကောင်းမောက်သေးတာတခုခုပေါ့နော်အဲ့လိုသေးတဲ့ဆက်မှာတချို့စင်ရှင်ပြီးကြံခဲ့တာရှိတယ်ဒီလိုချီနေဆိုးတဲ့တော့မှာဘာဖြစ်လို့သူကရှင်ရတာလဲသူများတော့သေးရတယ်သူကသေးသေးတာပေါ့ကံကဆုံးဖြတ်ပြေးတာနော်ကိုယ်ဆုံးဖြတ်တာမဟုတ်ဘူးရှိကြဆိုဘာဖြစ်လို့မိသားစုလိုက်တတ်ခံတာလေမိသားစုလည်းသေးတာလေတချို့ကြတော့မိသားစုမဟုတ်ဘဲနဲ့အဖေပဲသေးတယ်အမေပဲသေးတယ်အမေနဲ့အဖေပဲသေးတယ်သားတွေမသေးဘူးအော်အမေအဖေရဲ့သားရဲ့သေးပြီမယ်သားငယ်မသေးဘူးဆိုရှိတာလေဘာကြောက်လဲအစင်းစားစရာပဲသလုံးကတော့ကြားလိုက်မှာပေါ့နော်ဒါတည်းနေမှာပြီးပြတာပဲသူကြတော့ဘာဖြစ်လို့မသေးတာလဲကံကိုကြည့်ရတယ်ဆိုပါစို့ဗျာကိုယ်နဲ့လောက်တာရဲ့တိုက်တွန်းတာချင်းမွန်တာသဘောတူတာရဲ့သွားပေါင်းရင်ညင်တော့သေးမှာပဲအဲ့ဒါနဲ့ဆရာကြည့်အောင်ယောက်ျားဆိုတဲ့ပုံကိုကြားပေါ့သူကယူမာကမိမယောက်ျားကခီးသွားတယ်အမြဲတမ်းသွားတယ်ဘယ်လမ်းမှာဘယ်နေရာမှာစောင့်ဆောင်ဆက်ရှိတယ်သူသိတယ်မိမကခဏခဏမသွားဘူးဒါပေမဲ့ကြိုးကြကြိုးကြယောက်ျားနောင်လိုက်တဲ့အတွက်သူလဲစားမှသိနေတယ်ယောက်ျားတော့အားရင်အမိရဲ့ကြားလာပြီသူတို့မိသားစုတစုလုံးအပြည့်ကိုတပြိုင်နက်ကျွလုံမှမိသားစုလည်းတည်ပါဟုတ်ပြီသူတို့တည်ကြဆိုအကုန်လုံးပါဏတိပါဒတခုနဲ့ကြီးမှာပေါ့နော်ယောက်ျားကနေပြီးတော့ vacation ကာလရောက်တဲ့ခါမှာကြောင်ရပြိတ်ပြီလေမိမကိုခေါ်ပြီးတော့အားသမီးနဲ့ဖြီးထွက်ကြတယ်စားပေါက်ဆိုင်မှာစားမယ်ပေါ့စားပေါက်ဆိုင်စားတဲ့ခါမှာမိမဆိုတဲ့ပုဂ္ဂိုလ်ကတော့ဘာပဲပြောပြောချက်တက်ပြုတ်တက်တာမှန်ပေမဲ့လို့ဒီဆိုင်အချင်းနဲ့မတည်ဘူးဆိုရင်ယောက်ျားကပြောတယ်မိမရေပါမှမလဲမိတဲ့ခါမှာအာရှင်ပဲမှားလိုက်ယောက်ျားနဲ့မှားတယ်အရှင်ကိုပတ်ပြီးစားတဲ့အကောင်တွေရှိပါတယ်ကနန်းဆိုတဲ့အကောင်တွေကနန်းအများမရှိဘူးစားကြတယ်စားပါစားပါသူများအသက်ကိုတတ်ပြီးမှကိုယ်ပိုက်ကိုဖြိထားတည်သူများဆင်ပြေမှကိုတည်ရနိုင်မယ်အဲ့ဒါနဲ့ယောက်ျားမှားတာပေါ့သားရဲ့သမီးကိုမေးတယ်။အဲသားတို့သမီးတို့မသိဘူးဖေးမေးမှားတာပဲစားမှန်ပေါ့။အဲ့ဒါနဲ့မှားလိုက်တယ်။ဟုတ်ပြီ။ဆိုပါစို့ချီလီခရက်ပေါ့နော်။အာကနန်းကြီးပဲ။ကနန်းထဲမှာအကောင်လုံးကတော့တိရင်းကကနန်းလို့ပြောတယ်။ကနန်းထဲမှာပေါ့နော်။အဲ့ဒါနဲ့မှားလိုက်တယ်။အိုးမွေးနေပါပဲ။သားရဲ့သမီးရဲ့နေမရေဖေးရဲ့မရေမွေးနေပါပဲ။ဘိုင်းစားလိုက်တာ။အဲ့ဒါနဲ့ယောက်ျားမှားတာနော်။ကိုယ်တိုင်လုပ်တာမဟုတ်ဘူးနော်။သူတို့ကိုယ်တိုင်တတ်တာမဟုတ်ဘူး။သူတို့တိုက်တွန်းလိုက်တာ။ဒီကောင်ကိုတတ်ပေးပါပြောတာ ਨੇ တူတူပဲဘယ်သူလဲလုံးမလဲဆိုရင် chef အဲ့ဒါနောက်တစ်ယောက်ပူလာနိုင်တယ်ဒီထဲမှာတယောက်ပူလာနိုင်တယ် chef ကကိုယ်တိုင်တတ်တယ်ဘာကြောက်လဲဆိုရင် order ပေးလိုက်တော့ menu ကြည့်ပြီးတော့ဘယ်သူသဘောတူမှာလဲဆိုရင်မိမကသဘောတူမယ်အဲ့ဒါသမီးကချင်မုံမယ်ချင်မုံလည်းကောင်းတယ်ပြောတာပဲအဲ့ဒါလည်းနေဟင်းတာချဟာစားလို့အာမစားကြတာမင်းကောင်းတယ်ကောင်းလိုက်တာအဲ့နဲ့တမီးချီမွန်တာပေါ့ကောင်းလိုက်တာနောက်တစ်ခါလဲဒါမျိုးမှန်တူးနော်လောက်ပုံကပါဏာတိပါဒမိစ္ဆာအာဇီဝတတိထာ
ကိုယ်နဲ့သတ်မှတ်မဟုတ်ဘူးသူမြတ်သတ်ခိုင်းတဲ့ပဲမိစ္ဆာအာဇီဝအစားတလုံးတွေသူမြတ်တဲ့ကိုတတ်ပြီးစားတာလေမိသားစုတစုစုရင်ငါဘယ်နဲ့ကောင်းသိမလဲဒါဆိုရှင်မြန်လေးကိုငါ့ဝန်စားတော်လို့ပါမစားတော့လားစားလို့ရပါတယ်တန်တူးကိုခေါ်တာပေါ့နော်ကိုနဲ့ဘာမှမဆိုင်ဘူးဒေတာတူတာပြည့်တင်ကြည့်တာဒေတာတူတာပြည့်တင်ကြည့်တာဒေတာဆိုကိုယ်တိုင်မြင်တာတူတာဆိုကိုယ်တိုင်ကြားတာ ပြည်သင်ရဆိုစိတ်ထဲမှာတန်တရားရှိတာကိုယ်တိုင်မြင်တာကိုယ်တိုင်ကြားတာတန်တရားရှိတော့ရှင်မစားပါနဲ့ဒီငါ့ကိုဘယ်မှာတတ်လက်ကိုမသိဘူးတတ်တယ်လို့ကိုမချအောင်ငါအတွက်ရည်ရွယ်တတ်တယ်လို့လည်းဘယ်တော့မှမထင်ဘူးသူ့တော်တခါမထင်ဘူးသူ့တော်စေတဲ့တော့ပူတာပဲအဲ့ဒါမှာရှိနေတဲ့ငါတွေသိနေတဲ့ငါတွေကိုယ်အတွက်တတ်တာမဟုတ်ဘူးသူရောက်လို့တတ်တာတတ်တာကိုမြင်နေမစားပါနဲ့ တတ်တာကိုကြားနေမစားပါနဲ့ငါတွေ့ရည်ဝေးပြီးတတ်တာလားလို့စိတ်ထဲမှာတန်တဲ့ရှင်နေမစားပါနဲ့ဒါပေမဲ့လူတွေကလေကိုယ်နဲ့တတ်ခိုင်းတာတောင်းရှောင်းရမယ်လို့ပြောတာကိုဆောင်းပြီးလုပ်တယ်ဒါကြောင့်မို့သူမြတ်တတ်ထားတဲ့အသားကိုဆိုရင်ဝယ်စားလို့ရပါတယ်ကိုကတော့သွားမပြောအောင်နော်တတိထာအလှူရှင်တွေတတိထာတချို့နေတွေမှာပေါ့နော်ဝဲကိုအကောင်းလိုက်နွားကိုအကောင်းလိုက်သူတို့လှူမှာတေးကြတာလေဟုတ်ပေါ့ ဟုတ်အခုယောက်ျားကတိုက်တွန်းလိုက်တယ်တိုက်တော့ဆိုမှားလိုက်တာပေါ့အော်ဒါပြည့်တယ်မိမကသဘောတူတယ်သားသမီးကချင်းမုန်တယ်ရှက်ကကိုယ်နဲ့တတ်တယ်ကံဆိုတာကကြောက်စရာဗျဒီဘဝမှာဒီမိသားစုရှိတာမှန်ပေမဲ့သဘောကျရင်တို့တွေ့ချိန်မှာတွေ့မှာတွေ့ချိန်မှာတွေ့မယ်ဆိုတော့ကံမတူရင်ဒါမဲ့မှားတဲ့ပုံကတော့သူတိုက်ရိုက်တိုက်ခိုက်တာမို့လို့သူဒီယောဂမြတ်မယ်အသက်တူမယ်အသက်ခံရမယ် ဘဝတိုင်းဘဝတိုင်းမှာတကယ်လို့မြာကံလုံးတော့ကပါခဲ့တဲ့သူမိမရယ်ကံလုံးတော့ကပါခဲ့တဲ့သူသားတာရယ်ကံလုံးတော့ပါတယ်သူရဲ့သမီးရယ်လေးယောက်လာဆောင်တယ်လေးယောက်လာဆောင်တဲ့တော့ပြောတာဗျာယောက်ျားကရန်ကုန်သားမိမကမန္တလေးသူသားသမီးဆိုမျက်နှာမန္တလေးသူဟိုနာဒီနာသွားရင်းနေဗျာတောင်ဝန်ကြလို့ပဲဖြစ်ဖြစ်ဘာကြောက်ပဲဖြစ်ဖြစ်တက္ကသိုလ်မှာပဲဖြစ်ဖြစ်သူတို့နှစ်ယောက်ရန်ကုန်နဲ့မန္
အဲ့ဒါနဲ့ဗျာကြောက်ကြရန်ကုန်မိမမန်လေးရန်ကုန်လည်းပဲစီးပွားမြို့တော်ဟို once upon a time အတိတ်အချိန်တုန်းကပေါ့နော်မန်လေးကလည်းရင်ကျင်မှုမြို့တော်ဒါလည်းအချိန်တုန်းကပေါ့နော်ဒါဆိုရင်ရင်ကျင်မှုနဲ့ပတ်သက်သွားကြည့်ဖို့ကမိမမိသားစုစီသွားရမယ်စီးပွားနဲ့ပတ်သက်ရင်ကြောက်ကြမိသားစုသွားရမယ်အဲ့ဆိုတော့ဒီကြားထဲမှာနေနေနဲ့သားရယ်တမီးရယ်ရလာပြီကြောက်ကြနေအခေါပေါင်းများစွာအမြန်လန်းကနေပြီးတော့သွားနေတယ်။ဘာမှပြဿနာမတက်ဘူး။မိမကိုခေါ်ပြီးလည်းပဲရန်ကုန်မန်လေးကိုဥရိုသွားနေဘာမှဖြစ်သေးဘူး။အော်သားလေးရလာတယ်။ဒီသားလေးကိုလေမျက်နှာပြဆိုတော့အမေဖက်ကမိသားစုအဖေကဖေဖက်ကမိသားစုစီလည်းခေါ်သွားတယ်။ဘာမှဖြစ်သေးဘူး။ဘယ်ဖြစ်မလဲ။သူမစုံသေးဘူးလေ။အော်သမီးလေးရငင်ကလေးရှိသေးတယ်။ဝေးလာပြီ။အာတကြံလည်းနေနေပြီ။မန်လေးတကြံသိစီတာ။သူသွားကြစို့ဆိုတမီးလေငင်းလေးတနေ့တမီးလေးဆိုဆိုပါဆိုပြသွားတယ်တချင်ကကိုယ်တိုင်မမောင်းဘူး driver မောင်းခိုင်းတာ chef က driver ဖြစ်လာနေတယ်သိရပဲအကုန်လုံး chef တက်တော့ကကိုယ်တိုင်တက်ခဲ့တယ် driver ကသူကဘာကြောက်လဲမသိဘူးအင်းငယ်လို့လားဘာလို့လဲမသိပါဘူးပွာဝင်တဲ့တရားဝင်တဲ့တော့မှောက်ရောကြောက်ကြတဲ့သေးမိမလည်းသေးသားလည်းသေးတမီးလည်းသေးအမအမြန်နဲ့မှတွေ့တယ်မင်းငွေရုံးနဲ့တွေ့တာနှမျောလိုက်တာသနာပါတယ်လေဘာပြင်းပြကျွနှောင်းထားလို့လေခံသူအဟောင်းအတိတ်ကလုပ်ခဲ့တာလေရှိလားချိမောခဲ့တာပါလေသမီးအဘောတူတာကမိမတိုက်တော့တာကယောက်ျားချက်ပြတာကစပုံမှုအဲ့ကြောင့်သူက driver လာဖြစ်တာပြီးဒါကြောင့်မို့ယောက်ျားကိုချစ်တယ်တသမီးချစ်တယ်ဆိုတဲ့စကားနဲ့အရှင်တွေကိုဝယ်ပြီးတော့ချက်မကျွေးပါနဲ့မိသားစုနဲ့တက်ခံရမှာပြင်းထားမလဲဘူးလူတွေကလေကံကိုတော်တော်ကိုဂရုမစိုက်တာပဲအဲ့ဒါလူစွိုင်းကိုကိုယ်တိုင်လောက်တာပဲဖြစ်ဖြစ်တက်တော့တာပဲဖြစ်ဖြစ်ချင်းမောတာပဲသဘောတူတာပဲဖြစ်ဖြစ်မပြောနဲ့ခံတာလေဒါကြောင့်လုံးရင်ကိုတယောက်တက်လို့ပါသူကမတိုက်တော့မှာကိုတယောက်တက်လို့တော့ကိုတယောက်ခံတာပေါ့ဆိုပါစို့မိသားစုမှာကိုယ်ကတက်ခံရမှာလေကိုယ်ပဲတက်တော့မှာလေကိုယ်ပဲ
Usul asul le kuho tuan hari. Asal dia ini yoga bi, le yoga bi punya dia ini terjali, lulu mana? Tanya mu, tanda asura miran sini maba. Karena kita bila ni memang yang berjimbo, no? Tanya mu, kau kian mu kau yuwi dua apa? Macam mana kian mu dunia bebe bim dua apa ni? Adi kian tu dia pokok lah, sombi suai no terjali dia, jatuh nanti mana? Aja, tu saya mu kau dalam lalu bane, dalam dalam mana? Cina macam mana? ตะโกแล้วไม่ตุบาเนี่ยถ้าจะบัวสวยชื่อได้ด้วยบลูชินแล้วมาเลยมีมาบ่ภิกษุพี่น้องนามอาสีวาดูสวยลงมัธมิสารามอบุลีดูสวยลงมัธมิสาราเวตุเมียลุณีเจนลุสัญจรไม่ไปเนี่ยเออตุเมียจุนุได้เป็นผู้จุนมาเลยเนี่ยจวนเจนลุบัวมีที่สาบาเนี่ยปะโดมาตันตระมาเลยก้องได้บัวยามมาบ่ ถ้าจะบอกติดท้าบ้าดูสิว่ากูอักเรียดยาลีบ้านเนี่ยมีเรื่องสัญจรจีบ้างว่าเจ้าลูกละไม่ดีลูกละชิลูกละไม่ใช่ลูกละตัวมีเมียก้าตัวเนี่ยป้องป้าส่วนชิลูสุดเลยสักก้าตัวเมียเนี่ยส่วนมองลูสุดเลยสักก้าพี่รู้ไหมเจ้าส่วนเจ้าลูสุดเลยสักก้าจุนนนท์เนี่ยไม่ดีลูสุดเลยสักก้าพี่รู้จักเลยไม่อยากกูอักเรียดยาลีบ้าไปลูมาสัญจรไปลูมียาวลูบีส่วนลาบีอาบุตัว เนาะอาจจะเปลี่ยนท่าบ่รู้อะไรไม่เปลี่ยนบ้านเราไหมข้างบ่ไม่เปลี่ยนแกว่าสิ่งที่เปลี่ยนเราไม่เอาเนาะข้างสิ่งที่ไม่เปลี่ยนเราไม่เอาแกอะไรพี่อะไรไม่เอาบ่พี่มาเว้ยอาจจะพี่อาจจะมาแล้วข้างนาราเนี่ยพี่รู้ตัวตัวมันตรงนั้นเนี่ยข้างนาราหน้ามาบ่ข้าจูเกิดอะไรตัวเนี้ยมันชอบมาบ่ตัวเนี้ยเสียดเกิดอะไร ก้องไก่มาบอกพี่อะก้องคณะคณะไก่ได้ไก่มาบอกมาอู้ทูดงอ่ะตัวหัวหน้าไก่ได้กูเนี่ยทูดามุตุเมียทูดาวแต่ยังบอกมาก้องด่าเราแต่ปกูแต่ต้องมาทอกคำว่าเซมกูมาเลยกูจะโน้ร์ดูสิว่าเสบาร์เรียกใช้จ้ากูเราแต่ปกูตุยบิซีเพราะว่ามันไม่ได้เพราะว่าหัวหน้าเราไม่ได้มาบุญอ๋อแต่พอทูดาอ่ะพี่ได้ชิมอนาพี่ได้คือสังเกตว่าสิ่งนั้นกูสัวว่าตัวฟิสว่าต้องจ่าย โพสต์เนี่ยถ้าจะกูได้โพสต์ก็กูได้ดีนั่นเลยอาทิตย์วันนี้เดี๋ยวผมจะเอาแชร์แชร์เล่าเดี๋ยวนี้ชีเดี๋ยวจะช่วยแชร์เล่าเดี๋ยวแชร์เล่าเดี๋ยวจะช้าหมดตัวมีอะไรแชร์เล่าเดี๋ยวกูได้ตรงนั้นเลยทุกคนพี่เห็นชีดีเด้ไอ้มาแต่บีร่าไอ้พายยานเลยชิมอนาลีก่อนไอ้ตาปีจ้าปีจ้าอ่าตัวรำเลวอ่ะกูว่าเลยอาวุธตัวเต็มยาร่าเว้ย ปานาดีบาดาตัดตัดเพี้ยดเอาเลยเว้ยเอาการนี้เราวมวมมันจะทำเนี่ยเนี่ยหน่วยเดียวชัดๆอาบีจ้าชิมยาอีเดียวดีขนาดยังมาละไม่สู้ลูกบ้าบุฮัลโหลมาสู้ไม่สู้ลูกทับยังไม่พี่ยังยังที่นั่นได้หมดเนาะพี่ยังดีมาเก้าหน้าเล็กกว่ามึงแค่หมดมาเก้าหน้าบุเล็กกว่ามึงที่จ้าเลยดีกว่าเลย ที่เวลาก็พยายามสิตัวบิดาตอนเนี่ยพ่อยิ่งไม่ตัวทำมาเป็นเนี่ยไหมอยู่ได้มันเนี่ยพ่อยิ่งไม่ติดไปเอามาเป็นเนี่ยไหมเจ้ามันเนี่ยพ่อยิ่งไม่ส่งไปข้างซ้ายไหมตัวเมียก็ได้ส่งสาวพ่อยิ่งไม่ติดกันต้องเทเบวัวไหมตัวเมียดูได้ยังไงมวยเอาเปลี่ยนพ่อยิ่งไม่ตัดตลอดสาวไหม ที่สุดเด่นด้วยนะฉันรู้มั้งว่าที่ว่าได้ปัจจุบันเนาะแต่ตอนนี้สามเองรู้สุดแล้วทุกคะแนนตุลาปีเดียววันนั้นเราใช้เยอะสุดแต่ก็ตั้งใจเดบุกว่าที่ผมตั้งใจเข้ามาเลยส่วนจะเสียบีวันนั้นเลยรู้สึกว่าตั้งสามมาเลยถ้าไม่ได้เนี่ยบุพี่อาบีวิดาใช้ดาวุสะทำให้ได้ช้ากูเชื่อมาตัดดาวมีเดตามเพียวตัวกูเดตัดเดสุดเดอตันมาเจ้า พูดถ้าพูดแต่ตัดแต่สูดแต่อะไรไม่เจ้าพูดถึงกิจการงานเป็นอย่างตัดตลาดมันดีบุจะช่วยเลยตัวเรามาตัวเรามาลีกาวาลูกคนเดียวดูว่าเย่จะดูมวยท่าจ้าเลยพี่เราเวดดูมวยท่าจ้าเลยเอเดลล่าเลยจะขยันพงศ์พงศ์เลยบุมีบัวพงศ์เลยอะไรสักวันเลยตัวกองอะไรจุยน่ะอะไรเนี่ยเฮ้นี่ยังพงศ์ยังนี่เลยมันเนี่ยปากกันมาโร่ที่กูเองที่เนี่ยสิบปีจ้าสิ่งมันมีแล้วบุ
ဘူဝါနဲ့ဘာငါအရင်ကြက်ရှိပါလားယူလိုက်ပါကောက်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 တန်ကြတယ်မနေ့လင်းတော့ခင်ဖွဲရောက်လာတယ်ကိုယ့်ရဲ့စိတ်ထဲမှာတန်တရားရှိရင်အဲညကကြက်လားမသိဘူးတန်တရားရှိမစားနဲ့ပြီးတော့ခုနငါအိမ်မှာလာယူလိုက်ပါလားလို့ကိုကြားလိုက်တယ်လေမြင်တာမဟုတ်ကြားလိုက်တယ်မစားဘူးကိုရှိမှတက်တာဖြတ်တာကိုတွေ့ရင်မစားဘူးဒီအဆင့်၃ဆင့်ကလွဲရင်တိုက်တတ်တာစားလို့ရအသာဆန်းခြင်းဟာလူစလိုက်လုပ်ခြင်းမဟုတ်ပါဘူးဆိုတော့အများကြီးကြုံတယ်အထူးအဖြစ်အရှားနိုင်ငံဖြစ်တဲ့မာရဏယူတဲ့နိုင်ငံပေါ့နော်အဲ့နိုင်ငံသွားရင်ဘုမဘုန်းကြီးအသာစားတယ်လေမိကဖရစ်ဘုန်းကြီးသာပြောဘာဖြစ်လို့အသာစားတာလဲရှင်းပြရတယ်အသာစားခြင်းမစားခြင်းကလူစလိုက်ကျွလုံခြင်းမကျွလုံခြင်းမဆိုင်ဘူးအသာဆိုတာကခန္ဓာရဲ့လိုအပ်ချက်အာဟာရကိုဖြစ်တာပဲရှိတာငါတို့တတ်တာမဟုတ်ဘူးသူတို့တတ်တာလားအတော့ပြောလိုက်မယ်မင်းစားလို့သူတက်တာမင်းတို့နိုင်ငံငါလာမယ်ဆိုမင်းတို့သိနေလို့လားမင်းတို့ဈေးတဲ့ငါလာမယ်မင်းတို့မသိဘူးဆိုင်မှာရောက်တာငါဝယ်စားတာလေအဲ့ဒီတော့ငါအပြစ်ပြောမှာတော့ဘာမှအပြစ်ပြောစရာမရှိဘူးဒီတိုင်းပဲအသာမစားဘဲနဲ့အသိရစားခြင်းလည်းပဲကုသဖြစ်တယ်ဆိုမဟုတ်ဘူးဘာဖြစ်လို့လဲနွားတွေပါသားမှမစားဘူးပါကုသရအောင်စိတ်တွေလေရွေးကုန်စားတာပဲအသာလို့အသားတော်စားခြင်းမစားခြင်းဟာလူစွာကင်းခြင်းမကင်းခြင်းနဲ့မဆိုင်ပါဘူးဗျာအသိရှိရင်ကျင်တဲ့အခါမှာလူစွာမလုပ်ဘူးအသိမဲ့ရင်မကျင့်ရင်လူစွာလုပ်မှာပဲကုသောကုသောဆိုတာအသားစားခြင်းမစားခြင်းနဲ့မဆိုင်ဘူးအဲ့ဒါနဲ့ဗျာအချက်၅ချက်တောင်းတဲ့ထဲမှာလူတွေသိကြတာတခုပါလေသက်သက်လုံးလူဘုံကြီးမှန်ရင်အသားမစားဘူးအတေဝရရှတ်လို့မဟုတ်ဘူးအဲ့ဒါနဲ့လေရာဇဝင်မှာလက်ကြုံရတာဖျားဆိုတဲ့ပုဂ္ဂိုလ်ဟာသူများကတနာတယ်ပြောပြီးတော့အသာမစားပါနဲ့ပြောတာကိုလက်မခံဘူးဒီဝရကအဲ့ကြုံကြတော့ဟာပုရုဇဉ်တွေတင်တာဗောဟုတ်တာဗောဖျားရဲ့သားတော်ဖြစ်ပြီးတော့ဒါမျိုးမစားသင့်ဘူးဒါမျိုးမလုပ်သင့်ဘူးဒီကတော့တန်ခါနှစ်ခက်ကွအောင်လို့လုပ်တာအဲ့ဒီအချိန်မှာရှင်သာရိပုတ္တရနဲ့ရှင်မောကလန်ကိုဖျားကပြောတယ်မကောင်းတာကိုဒါငါတို့နဲ့မဆိုင်ဘူးနော်ဒီဝရတို့သူချင်းကပြောတာဖះကနေပြီးတော့ပြောတာမဟုတ်ဘူးသူ့အပြစ်ဟာသူ့ပဲခံသူပြောတာသူ့ပဲဒီငါတို့နဲ့မဆိုင်ဘူးဆိုတော့လက်ပြောတာအဲ့ဒါဆန္ဒပြတာပဲရှိခဲ့ဘူးတယ်မကောင်းတာကိုလက်ခံနေတယ်တချို့ရှိတယ်အော်တို့ကကံကောင်းလို့ဒီဘဝမှာဒီလိုမျိုးဖြစ်တာသူတို့ကံကောင်းလို့မဟုတ်ဘူးသူတို့လောက်တော့ကိုယ်ခံနေလို့မကောင်းတာကိုတော့မကောင်းအောင်ကိုယ်ပြောရတယ်ခုနပြောခဲ့သလိုပေါ့နော်ဖုံးရမပြောလို့ဘယ်ရမပြောဘူးဘယ်ရမပြောလို့ဒီစင်ထက်မပြောဘူးစင်ထက်မပြောလို့ဘာဖြစ်လဲစင်ရစားတာလေကျွနုံတာလေဒါကြောင့်မို့မချက်ချောင်းဖို့တော့ပြောပြရတယ်အဲ့လိုပြောတဲ့တွင်သူလောက်တာမှားပါလားလို့သူသိသွားတယ်မပြောဘဲနဲ့နေရင်စန္ဒကတိလည်းဖြစ်နိုင်တယ်ပြီးတော့ဘယ်ရကတိလည်းဖြစ်နိုင်တယ်ဘောရကတိလည်းဖြစ်နိုင်တယ်စန္ဒကတိသူလောက်တာကိုချက်နေလို့ဖြစ်ဖြစ်မှာပေါ့ဘုရားကတိသူ့ပြောရင်ငါဒုက္ခပြီးမှကြောက်တာလည်းဖြစ်ကောင်းဖြစ်မှာပေါ့မောဟကတိဒါလုံးတဲ့လားမလုံးတဲ့လားမသိလို့လက်ခံတာလည်းဖြစ်ကောင်းဖြစ်မှာပေါ့အဲ့ဆိုဒုစရိုက်ပဲဟာဘုရားတို့ကြောက်တယ်ဘယ်နဲ့ဗျာကိုလည်းမလုံးပဲနဲ့ချင်းချင်းဖန်ဖန်ဒုစရိုက်ဆက်ပါတဲ့မှာကိုကမလုံးပဲနဲ့ပါတာလည်းမဖြစ်ခြင်းဘူးပြီးတော့မကောင်းတာကိုလုံးတဲ့ပုဂ္ဂိုလ်နဲ့လည်းပဲနောက်ထပ်ဘဝမှာမကောင်းတာတူတူခံတဲ့ပုဂ္ဂိုလ်မဖြစ်ခြင်းဘူးဘယ်နဲ့ချင်းချင်းဖန်ဖန်အဲ့ကြောင့်သိစေခြင်းနဲ့လူတွေပေါ့ခက်တယ်အဲ့တို့ကံကောင်းတာလေတို့လုံးနေတာပေါ့ဘယ်ကလာကံကောင်းမှာတော့ကိုကမပြောလို့သူတို့ကံကောင်းတယ်ထင်သွားတာလူနဲ့လူနဲ့မှာကံရှိတာပဲဒါပေမဲ့အနှိမ့်မြဲကွာသွားတာပေါ့နော်ဒီဘဝမှာအတိတ်ကံကကိုကိုမပေးသေးတဲ့တွေ့ကိုကနေကောင်းလေးနေလိမ့်မယ်ဒီဘဝမှာသူ့ကိုကောင်းတဲ့ကံပေးတာဖြစ်တဲ့အတွက်နေကောင်းမင်းနေမယ်နေမြင့်ဟာဒုစရိုက်ချွနုံနဲ့မချွနုံနဲ့မဆိုင်ဘူးအသိရှိမရှိတာပဲဆိုင်တာအဲ့အသိရှိဖို့လည်းပဲအရင်ကတည်းကပေါ့နော်သိခဲ့တဲ့မိဘကိုရဖို့အဲ့ဒီမိဘလည်းအတိနဲ့ပတ်သက်ပြီးကြင်အောင်ပြောတဲ့ဆရာတွေရဖို့လိုပါတယ်အတိနဲ့ပတ်သက်ပြီးပြောတဲ့ဆရာမရရင်အတိနဲ့ပတ်သက်ပြောတဲ့မိဘပေါ်မလာဘူးအတိနဲ့ပတ်သက်ပြောတဲ့မိဘမရှိရင်အတိနဲ့ပတ်သက်ပြီးလုပ်တဲ့တာသမီမရှိဘူးအဆက်ဆက်ပဲအဲဒီဥစ္စာကိုပြောသင့်တာကိုတော့ပြောဖို့လိုလိုအပ်ပါတယ်ဒါပေမဲ့စတင်နဲ့ပြောပါလုပ်တဲ့ချိန်မှာဟဲ့မင်းမှားနေရမလုပ်ရဆောက်ခံမှာမဟုတ်လောက်ပါဘူးဘယ်တော့မှမလုပ်ဘူးပြန်လဲအဲ့လိုဘယ်တော့မှမလုပ်ဘူးအပြစ်ကျူးလွန်တဲ့ယဟန်တွေရှိတယ်အပြစ်ကျူးလွန်သလားဆိုတာကိုခေါ်ပြီးတော့မေးတယ်မေးပြီးမှယဟန်ဆိုရင်တော့သူတည်တိုက်ရအဲကြောင့်မို့တတိထားဖို့ပေါ့နော်မ
Hold on, low in. Hold on. Low in. But the way people are going to share. Hold on, low in, no? Because, you know, yes, of your good time, car. Made her hash. Tanya Mati. Tanya. Two are needle, yes, Juma. Being by that, did we? She'll be the chance of that. And on a pair, maybe. Maybe that I mean you. Minji, didn't name ma. A bit, you know, the look, your lo ya, dead, a pigo, along at Amantale, the man, Amara. The man at the Mantabare, ya. As in Balo lay. The two bogo jarro, you're beating and be by it. The two jarro, papa. The two jarro, gay at a bono. I'm a pia, ya, taro, pita, bogo jarro, like an am hobo. Sorrow the ballo the mono the tino di. The cove Lumai be Dilum you pure kind. Magnus, the cove Lumai be pure kind of his way. Jenna Bogole, Dilo lowing. The cove Lumai be pure kind by Lalo, the door of the blood of wood. Load the Bogole, pure kind of a shabby dog, blood of wood. Paraziga leva my baba. No, I don't marvel lowing. Pure pure. ကျွန်တော်မပြောရကြဘူးဘာမပြောရမှာတော့အဲ့မှာကျွန်တော်နေရှင်မတော်ပြောနေတော့ပြီးတော့နာမတက်မပြောနေတော့ဘသူဘသူမပြောနေဘူးပေါ့စနေတဲ့အထင်ဘသူမှမကြိုက်ဘူးเนาะသူတို့ဘယ်လိုပဲကျွန်တော်မှာဗျာအဲ့ဒီထဲမှာကိုမပါဖို့ရည်ကြီးပါတယ်ပါနာတိပါတာတတ္တပြတ္တတွေ့နေလည်းပဲသူကနေသူပဲခနဲ့သူရောလို့တဲ့သူရောကိုကပြောခွင့်မရှိဘူးပေါ့เนาะဒါမှမဟုတ်တော့သူကမတူနဲ့အာဒီနာနာလူတာရက်တာ သိနာစီတာတွေ့ရင်လည်းပဲကိုပြောခွင့်မရှိဘူးဆိုရင်သူကံနေသူပဲလို့သူရောခံသူရောအဲ့ကြောင့်ပြုသူတဲ့ခံသူအဟောင်းအဲ့ကြောင့်ဝိသုဒ္ဓိမဲ့မှာလေကရုဏာထားဖို့ကရုဏာအနာကျင်နာစာနာဖို့အဲ့လိုတနေ့တနာကျင်နာစာနာတဲ့ထဲမှာချမ်းသာတဲ့ပုဂ္ဂိုလ်တွေပါတယ် ချမ်းသာတဲ့ပုဂ္ဂိုလ်ဘာကြောင့်စာနာရလဲဒီဘဝမှာမတရားမှုနဲ့ဒီဘဝနေပြီမဲ့နောင်တန်တရာမှာဒုက္ခရောက်မှာပါလားလို့တွေးပြီးရင်ကရုဏာပွားလို့ရတယ်ဒီတိုင်းပဲလေပြုသူတဲ့ခံသူအဟောင်းသူလောက်တော့ကိုတော့ဥစဉ်တော့တန်းလို့မရဘူးဆိုရင်တော့ပွားလိုက်ပါပွားလိုက်ခါမှာတရားမဟုတ်ဘူးเนาะဒေါသမဖြစ်နဲ့ကရုဏာထားလိုက်အိုးအတိတ်ကကံကောင်းလို့ဒီဘဝမှာမိုင်မဲ့လုံနေတာပဲလောက်ခံတဲ့ပုဂ
လောသူလည်းပဲတနာစရာကောင်းတယ်ခံတဲ့သူလည်းတနာစရာကောင်းတယ်အဲဆိုရင်ကရုဏာဝါလိုက်ပေါ့အာကုသူတော့အဖြစ်မခံတဲ့ပြုသူ့သူလောက်တာတော့သူ့သဘောနော်ကိုယ်နဲ့မဆိုင်ဘူးဒါဘုန်းကြီးကဘုန်းကြီးကပြောရမှာပဲရှင်ပြရဲ့တိရောတိခန့်နေရမှာလားမသိဘူးလေအဲ့ဒါအခုတိခန့်ခြင်းကမခန့်ခြင်းနေလေဘုန်းကြီးတော့လာပြီးမဲမဆွမ်းနေလေပဲနေပြဒုစရလုံးမကိစ္စတခုဘုန်းကြီးလာပြီးတော့လာမမြင်ရလေအဲကျန်ရဖပန်ပုံရဒုစရမလုပ်ဖို့အတွက်ဦးဇင်းတို့တားနေရတာလေအဟောပြောမှာပေါ့လုံးဘာဖြစ်တော့အဲလုံးကြိုက်လို့လေကြိုက်လို့လေခန်းတဲ့ချိန်မှာလာမပြောနဲ့လေနော်အဲကြောင့်ဦးဇင်းတို့ကဒီကကဒုစရလောက်တာတည်အခုဆိုအာဟုတို့ပြီးသွားပြီဒုစရလောက်တာတည်တခြားကြောင့်မဟုတ်ဘူးအာဟုတို့ရှိလို့အဲအာဟုတို့ကလောပါမူစေရှိပါအဘိနာအာဟုတို့ရှိလို့ဒုစရိုက်လောက်တာဒါပေမဲ့အာဟုတို့ရှိတဲ့ဒုစရိုက်လောက်တာမဟုတ်ဘူးဒါပေမဲ့လောဘဒိဋ္ဌိမာနအဓိကကဒိဋ္ဌိအတ္တကြည်လာတဲ့ခါမှာလောဘလည်းကြည်တယ်မာနလည်းကြည်တယ်အဲဆိုရင်ကြည်လာတဲ့လောဘကြည်လာတဲ့မာနကိုမထိနိုင်ရင်ဒုစရိုက်လောက်တယ်ဒုစရိုက်နဘစဘာမဟုတ်နော်လောဘကိုခြေခံပြီးကျွနော်တဲ့ဒုစရိုက်ခုနှစ်ပါးတယ်ပြန်ကြည့်ပါပြီးတော့နောက်ထပ်ဒေါသမူစိတ်နှစ်ပါးဒေါသမူစိတ်နည်းနည်းလေးရေးတာမဆောင်ဖြစ်နေတမ်းပြီးရေးမှရမှာလူကောက်ရေးမှာပေါ့နော်ဘုံချောင်းပြီးမှာအောက်ဒုစနေပါမှာတဲ့လောဘမူစိတ်က
ship. Who go pisidaga? Loba, deity, mana. Any loba did him, mana, digaro, a deep ma, atta, jide, deity. As a region killer, the kama, deity came out of the loba shida mane, madiam lodo, mana shida mane, madiam lodo, deity go me. Hobino, as a true juno maga, come on, you do ya. Who's right? Never. After Lame, never knit. Roda, Moose, never. Could you get a door that he met? May I get a door that he met? Pajaki does mean? Roda, Ada, Nisia, Cocosa, Junomaga, who's right, never. Roda, she's your net. Do so, you know, is what they shot. Ada. Mystery. Mana lo won't do that, says she. Toda go, down it. Ah, God. Oh, not a man, they hide. Melumia who? Topia lima, Tina de as a bacchanal. Who's that pillar? Cocos are did I may? Maluna mabi, Malu mu yama. But don't ma cocosam, she said, no? As when either, Mystery go. No, not alone, but they man. Sierra, pure at time, eh? Noari, Chedwe, Wedwe, William Weber, Ada Missia Mumuban. Ada Missia Mwin, under the sharp neighbor, you have their tea. Joe, be it. No? Pido, number though, Moha, Muse, number. Two, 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 Moha, Ahiga, Nodaba, Odessa. Two John Titan, two loaned to Sran, Meshibu. Have you met Lova Pida, Moaja? Tola Pidale, Moaja. That will always a look for it. Lova, Toda Jara, Thin Kara look for it. Damanum, always a busier, Thin Kara. I think Harama, a hood of the Kara Pedre, Lova, Digi Mana Jambido, to Sredo Men. Pido, Toda Ada Mister Gugusa Jambido, to Sredo Men. Can be as in Chitano, think Karakore, can we shall have been Wayana for them, Warrior. As when Loba Chow, Shame, Wayana, Tomo Namaruba, Araga, Paita, Adurig. Pido Doda Mujao, Doda Mu think Karaja, Jalame, Chuga, Wayana, Namaruba, Tajaro, ye. Pido Mohammu, we say his name, Odessa. A good lodging at town, good lodger, come a good loading man. Medide, a town de yard car, my kiss it as we praise him, she said. Obina, that's when I go to the center bars along go. That's in a bar. I go to the center bars along go, Bacole. Then car Obina, Pajaki as we are way. A man, Medillo, Tomo, a marble, a man, Chindo. Moldago, we bido, Moldago, Lomida, no damn thing caracore. Obina, Malawi the Caramobu. At Akuto say she down the Jobane. Akuto say she da jaro diale. Luzago jaro, Shawane. Luzaga diomia, Shawane. Obina, the doma Akuto came on the Jobane. I do Akuto, Malole pin. I mean, Luzaga, Malole, Kid and Malole, Shawane Jari, Pamba, Mowgli. I go to your own pit band and build me up. Ooh, I go to a pit there and a dealer. To say, go yaro, a tin, shall now choose our. When you're not busy, Namaruben, when you know your canayaras or the child move, do so right to know. Loba Shilo, pay that to the Gapidam, Hobo, Loba Shilo, pay that to the Gap. To say, you know. Feel lame, Dota Shilo, Yajaram, Hobo. Doda Gilo, Majara. Moha Gilo, Trace and Pidam Hobu. Moha A Gilo, Trace and Pidam. As soon as Lova, Doda, Moha, so that the area, Kuma, she did, Solo, a little bit of on Lomley, come home through good thing on Lomley. That's Jijida, no? That's not a drama for no. That's an Abu to the Senaba, Pidwabi. You know, Moha Muse, Naba being no Abu to the Senaba, Pibi. Kama say, Nazan and Livama, also don't she bade,
တင်အကုဒ်အကုဒ်စနေပါပြီးသွားပြီအပယ်၄ပုံနှစ်အားလိုက်လာမယ်ပြီးတော့၃ကာမတော့ကနာလာပါလိမ့်မယ်ဒါမဲ့အဲ့ဒါကဥစဉ်တော့မနေ့ဖန်မှဖြစ်မှာပေါ့နော်ဒီနေ့တော့မမီဘူးဒီနေ့ကဘာဖြစ်လို့အပယ်ကြားတာလဲလို့မေးရင်အဓိကအဖြစ်ပဲအတ္တကြီးတဲ့ပုဂ္ဂိုလ်ကတရဝတိုင်းကိုအိတ်တမရှိရဖြစ်တယ်အတ္တကြီးရင်အာရိကနုတ်တပါကိုကိုလည်းမချစ်တော့ဘူးပေါင်းခြင်းနဲ့ပြူးမဆိုင်တော့ဘူးဒါကြောင့်အတ္တကိုဖယ်နိုင်မှသို့မဟုတ်ဒိဋ္ဌိကိုဖယ်နိုင်မှဒါကြောင့်မို့လေသာသမိဇနီးမယားဆိုတဲ့စကားပြီးတော့ငါလူမျိုးဆိုတဲ့စကားနဲ့ဒုစရကျွနုံကိုတော့မစင်တာဘယ်သူမှလက်ခံပေးမှာမဟုတ်ကိုတရားလက်ခံမှာအဲ့ဒါဒိဋ္ဌိကဟုတ်မှရှိတာကိုဘလောက်ပဲမတရားလုပ်ပြီးတော့ရလာတဲ့ပစ္စည်းကိုသာသမိသုံးနေသုံးနေပြောမှာပေါ့အရှင်ပြန်ပြီးတော့ရှာတဲ့ပစ္စည်းကိုသူတို့သုံးနေတာဆိုရင်သူတို့အပြစ်ရှိသလားလို့မေးလိုက်မယ်မသိရင်အပြစ်မရှိဘူးငါအပြစ်အောင်မတရားလုပ်ထားတာသူမသိဘူးလေတရားသောအပြစ်ရှာလာတဲ့ပစ္စည်းပဲလို့ထင်ပြီးသုံးရင်မဖြစ်ဘူးတခုရှိတယ်သူမိမကမတရားလုပ်မှန်းသိနေတာတောင်မှမိမကမတားခဲ့ဘူးဆိုရင်တော့သဘောတူရတယ်ဒီတိုင်းပဲသာသမီးကအဖေမတရားတော့လုံနေမှန်တိတိကြီးနဲ့ပျော်ပျော်ရွှင်ရွှင်ကျင်းနေနေလေဆိုရင်ဒါချီးမွမ်းရောက်တယ်။ဒါဆိုရင်တော့ you fail ဘဝမှာတော့ရောက်တော့။ဒါမဲ့အဖေကဘာလို့နေမှန်မသိဘူးအမေကဘာလို့နေမှန်မသိဘူးသာသမီးကအဖေအမေကရှာလာတဲ့ပစ္စည်းကိုစားနေတယ်ဆိုရင်တော့ဒီဆိုင်ပေါ့။ဘာနဲ့ဥပမာပြလဲဆိုဦးစင်တို့ပြိဿန်လူတွေလို့ပေါ့။အကောင်တွေကတက်တက်ပြီးတော့ယူလာတဲ့တိတ်ငယ်သူရတာကိုကြွေးတယ်။သူရတာစိတ်ထဲမှာငါအမေငါအဖေကအကောင်တက်ပြီးငါတို့ကြွေးတယ်မထင်ဘူး။ငါတို့ချစ်လို့အစာကြွေးတယ်ပဲထင်တာ။အဲကြောင့်သူတို့ကအပြစ်မကြည့်ဘူး။ဒါမဲ့သူတို့ကိုယ်တိုင်ကြည့်လာတဲ့အခါမှာဓာကြီးကိုစွဲနေတယ်ဆိုတော့တိုက်နေအပြစ်ဖြစ်သွားမှာပဲ။အဲကြောင့်သားကြောင့်သမီးကြောင့်တက်တဲ့ထက်မှာကိုမပါစေနဲ့။ဘောဓာတို့ထက်မှာကိုမပါစေနဲ့။ဒီတိုင်းပဲကိုချစ်တဲ့သားသမီးဇနီးမယားကိုကိုအကြောင်းပြုပြီးတော့အပယ်ချသွားတာမျိုးပါဏတိပါဒကြောင့်အတ္တခန္ဓာမျိုးအာရဏဒါနကြောင့်မတရားအသိခန္ဓာမျိုးခုနပြောခဲ့တာတပါတဲ့နော်ဒုစရဆယ်ဘက်ကိုတစ်ခုစီကြည့်လိုက်ပါဏတိပါဒကြောင့်မိသားစုတစ်စုလုံးယောဂကြီးတတ်ပါတယ်ပြီးရင်အသက်တူတတ်ပါတယ်ပြီးရင်အသက်ခံရတတ်ပါတယ်ဒါပါဏတိပါဒအာရဏဒါနဆိုရင်မိသားစုတစ်စုလုံးပိုင်ဆိုင်တဲ့ပစ္စည်းတွေအသိခံရတတ်ပါတယ်ကာမေတုမိစ္ဆာစရာကြောင့်ဆိုရင်တော့ပြင်ထားပေါ့ပါပဲဖြစ်ဖြစ်တမိပဲဖြစ်ဖြစ်ဂေးဖြစ်မလားလက်စဘီယံဖြစ်မလားပုံမြောက်ဒီမြောက်ဖြစ်မလားပြင်ထားပေါ့နော်မူတာဝါဒကြောင့်ဆိုရင်မိသားစုတစုလုံးအလိန်ခံရမယ်ပြီးတော့တစ္ဆာတရားကိုစိတ်ဝင်စားတတ်ဖို့သူရမိသားကြောင့်ဆိုရင်မိသားစုတစုလုံးခက်ကြောင်ကြောင်လေးတွေဖြစ်တတ်တယ်ယူတူတူပေါ်တော်တော်လေးတွေဖြစ်တတ်တယ်ဒါကတော့ကံကားပါနဲ့ကြည့်တာပိဒနာဝါစာနဲ့ကြည့်မယ်ဆိုရင်မိသားစုတစုလုံးအဆော့ဆော့ခံရတယ်။တယောက်တစ်လုံးတယောက်တစ်ပဲဆော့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 ခံတာ။အဆော့လည်းလုံးရင်မိသားစုတစုလုံးအဆက်ခွဲခံရတယ်။ပုဒဝါစာလုံးရင်လည်းဒီတိုင်းပဲမိသားစုတစုလုံးလောက်ခဲ့တဲ့ဆိုရင်အဲ့မိသားစုတစုလုံးအဆက်ခံရတယ်။ပိဒနာဝါစာအကျိုးမဲ့တဲ့စကားပြောခဲ့တဲ့ဆိုရင်မိသားစုတစုလုံးအကျိုးမရှိအကျိုးရှိတဲ့စကားပြောတဲ့မိတ်ဆွေတွေနဲ့မပေါင်းမိတတ်ဘူး။ပြင်ထားပါမလောက်ကြပါနဲ့ဒုစရကိုကြိုက်လို့လုပ်တယ်ဆိုရင်ကိုယ့်ကိုတွတ်တွတ်တက်တယောက်တည်းလုပ်ပါဟုတ်တယ်လေတယောက်တည်းခံတာကိုလုပ်လို့ကိုကွမ်းတာနော်အဲကြောင့်အာဟုတုသည်ဒုစရဖြစ်ခြင်းအကြောင်းမှာမိန်ကတော့လူတွေပြောတာတော့မောဟဆိုပေမဲ့တကယ်ဒိဋ္ဌိအောက်မှာမောဟမှာဝိသိကိစ္စတလုံးပါတယ်မောဟမှာနော်ဘီစီကိစ္စနဲ့ဩဒေသနှလုံးကမောဟအဲ့မှာဒိဋ္ဌိနဲ့ဝိသိကိစ္စဒိဋ္ဌိကအမှားအမှန်မသိဘူးဝိသိကိစ္စကမကောင်းတဲ့အကြောင်းတရားကမကောင်းတဲ့အကျိုးကိုပြီးတယ်လို့မယုံဘူးကောင်းတဲ့အကြောင်းတရားကကောင်းတဲ့အကျိုးပြီးတယ်လို့ကိုမယုံဘူးအဲ့ကြောင့်လူဆိုင်လုပ်တာအဲ့ဆိုအာဟုတုစေ12ပါးထဲမှာဒိဋ္ဌိနဲ့ဝိသိကိစ္စပယ်လိုက်တာနဲ့တကယ်နဲ့အဲ့ဒီလိုကဘယ်တော့မှအပယ်မကြတော့တော်မှုစေရှိပါမှာပါလေ။သင်ပြီးခဲ့တယ်လေ။စေပါဒိဋ္ဌိရှင်ဆိုတာ။အဲကြောင့်ဒိဋ္ဌိနဲ့ဝိသိကိစ္စကပယ်လိုက်တယ်။အိတ်တမေစီကအော်တိုပြုတ်တယ်။ပြီးတော့အရှက်ကြောက်ကလိုလိုရှိလာတယ်။အဲဒါကြောင့်အရိယာလည်းတော့မှအပယ်မကြတာ။ဒါကြောင့်မို့ကိုကအရိယာမဟုတ်ပေမဲ့လို့
အရိယဆက်ဆက်နေဖို့ဆိုရင်တော့အတ္တမကြည့်ပါနဲ့ပြီးတော့ကံအကြောင်းကိုသိအောင်လုပ်ပါကံကြောင့်သိရင်မတရားလုပ်ဖို့စိတ်ကူးမရှိတော့အတ္တမကြည့်လည်းပဲမတရားလုပ်ဖို့စိတ်ကူးမရှိတော့ဒါကအတ္တကြည့်ရင်ကံကိုမြုံတော့ဘာဖြစ်လဲအလုံးမှာပေါ့တချို့ပြောသေးတယ်မလီဒီဘဝဒီကိုဆန်းနောက်ဘဝနောက်ကိုခံဒုက္ခကိုခံရတာဒီဒီဘဝဟိုဘဝနဲ့မဆိုင်ပါဘူးခန္ဓာရှိတာနဲ့ဆိုင်တာခန္ဓာရှိတယ်ဆိုရင်ကိုသိသိမသိသိငါအတိတ်ကလောက်ခဲ့တလားမသိလဲပဲဒုက္ခကခံတာပဲအဲကြောင့်ဒုက္ခမခံခြင်းဘူးဆိုရင်တော့နောက်ဘဝတွေပါရင်မစင်စားပဲနဲ့ဒီဘဝမှာအတ္တမကြီးပါနဲ့ပြီးတော့ကောင်းတာလို့ရင်ကောင်းတဲ့အကျိုးရမယ်မကောင်းတာလို့ရင်မကောင်းတဲ့အကျိုးရမယ်လို့ယုံယုံကြည်ကြည်နဲ့ရှောင်ကြဉ်အောင်ကြိုးစားပါရှောင်ကြဉ်လိုက်ရင်ဝိသေကကင်းတယ်အဲဆိုရင်တတ်တာပေါ်လာတယ်နော်အဲဆိုအခုတို့ကျွလန့်ခြင်းအကြောင်းကိုကြည့်တဲ့ခါမှာဒိဋ္ဌိနဲ့ဝိသေကစာမိမ့်မယ်အဲ့ဒီနှစ်ခုကိုပယ်နိုင်အောင်ကြိုးစားအဲကြောင့်အတ္တမကြည့်အောင်ဒီထိုင်ပါပြီးတော့ကောင်းတာကိုလုံးနိုင်အောင်ကြိုးစားပါမကောင်းတာလုပ်တဲ့ပုံကိုယ်တွေကိုလည်းပဲရှောင်ချပါအဲဝိသေကစာကင်းတဲ့နည်းပဲမကောင်းတာလုပ်တဲ့ပုံကိုမတော်မတိုင်တော့နဲ့အားလည်းမပေးနဲ့နော်အဲ့ဆိုရင်အခုလို့စစ်နှစ်ပါးပြီးပါပြီတော်တော်လေးတော့စုံမဲ့ထင်တာပဲလေနော်အဲ့စုံမဲ့ထင်တဲ့အတွက်အဲ့နယ်တော်တော့ပြောပြတာပေါ့နော်ကျန်တော့ကျန်သေးတာပေါ့အခုတို့နဲ့ပတ်သက်တာမဟုတ်ပါဘူးဒါပေမဲ့လူရည်စိတ်ထဲမှာပေါ့နော်ကုသိုလ်လုပ်ပြီးဆိုရင်ဘယ်လိုလုပ်မလဲဆိုလာမယ်မပူနဲ့ကုသိုလ်အကြောင်းဥစဉ်ကိုသင်ပေးမှာပါဥစဉ်လို့ကခုံရင်းဖြစ်တဲ့အတွက်ခုံရင်းတောင်းဝန်ယူပါပါလူတွေကလည်းလူတောင်းဝန်ယူပြီးတော့သင်ထားတဲ့အတိုင်းကျင့်နအောင်ကြိုးစားပါနော်တရားကိုကျင့်နေပါရဲ့နဲ့သူများကိုအပြစ်ပြောပြီးဆိုကြတဲ့ကဒီလိုအတိအမှန်တယ်လို့ပြောလို့မရသေးဘူးတကယ်ပြင်ဒိဋ္ဌိအတ္တကကြီးနေတော့မယ်ကံကိုမယုံသေးဘူးဥစ္စာကံကိုယုံပါယုံမပြောလဲဆိုတာယုံပြီးထိုင်နေဖို့ပြောတာမဟုတ်ဘူးတည်ပြီးရှောင်ကျင်ဖို့ပြောတာလူတွေကံယုံပါဆိုတာထိုင်ပြီးယုံတာထင်တာမဟုတ်ဘူးသိပြီးရှောင်ကြဉ်ဖို့ဒါကြောင့်ဒုစရိုက်ကိုရှောင်ကြဉ်ရမယ်အာဟုသူကိုတော့မဖြစ်ပါနဲ့ပြောလို့မရဘူးဖြစ်လာလိမ့်မယ်ဒါကြောင့်ဒုစရိုက်မပြောင်းထင်ရမယ်ဒါကြောင့်စိတ်ထဲမှာမကောင်းတဲ့စိတ်ပေါ်လာတဲ့ဆိုရင်ဗဇက်ပေါ်ကိုမရောက်စေနဲ့ဗဇက်ပေါ်ရောက်တဲ့ဆိုတာတောင်မှလက်ပေါ်ကိုမရောက်စေနဲ့အဲဒုစရိုက်ထင်နေပဲစိတ်ထဲမှာပေါ်ကောင်းပေါ်နေမယ်ဖြစ်နိုင်မှာဆိုရင်အပေါ်မခံနဲ့မကောင်းတာမတွေးနဲ့ကောင်းတာတွေးဒါမှမကောင်းတာတွေးမိတဲ့ဆိုတာမှမကောင်းတာမပြောမိစေနဲ့မကောင်းတာပြောမိတဲ့ဆိုတာတောင်မှမကောင်းတာကိုမလောက်မိစေနဲ့မကောင်းတာလည်းပြောတယ်မကောင်းတာလောက်လို့လို့တယ်ဆိုရင်ကံတော့ကိုထပ်သွားတယ်အနောကံဝစီကံကာယကံဒီလိုလွတ်လပ်မရှိဘူးနော်အဲကြောင့်ဘဝဆိုတာရခဲ့မယ်ဆိုရင်ဒုက္ခဆိုတာကင်းဖို့အတွက်ရှင်ဘာကူလာတို့ရှင်တို့တို့လို့ဆိုရင်ဘာလဲဒုက္ခဆိုဘာလို့မရမှာနော်အဲကြောင့်ခန္ဓာရှိလို့ဒုက္ခရောက်တာမဟုတ်ဘူးဒုက္ခသစ္စာရခန္ဓာဒုက္ခတော့ရှိတာမှန်တာပေါ့ဥဒုကရှိတယ်ပြီးရင်နာဒုကရှိတယ်သေဒုကရှိတယ်ဒါအိုနာသေးဆိုအစလို့ကငကုဒုက္ခလေငကုဒုက္ခကိုဥစဉ်လို့ခံနိုင်တာမှန်မယ်အပိုဒုက္ခကိုဥစဉ်လို့မခံနိုင်ဘူးငယ်စဉ်ကာလနေတော့မအိုခင်အတွင်းမှာကြောင်းမဲ့ပြဿနာရအများကြီးအဲ့ဒီပြဿနာကိုဥစဉ်မကြုံခြင်းဘူးအဲ့တော့ငကုဒုက္ခရှိတာတော့ဥစဉ်လို့မငင်းပါဘူးဒါပေမဲ့အပိုဒုက္ခတော့မရှာပါနဲ့အပိုဒုက္ခတိတ်များပါတယ်နော်ငယ်လေးတဲ့နေတော့စိတ်တန်ရရတဲ့ပုံကိုယ်ဒီခန္ဓာကိုယ်တန်ရရတဲ့ပုံကိုယ်ဘတ်တော်မှမရှိပါစေနဲ့ဥစဉ်လို့လေဘုရားဝါဒကိုယ်ပဲနိုင်ငံမှာနေတဲ့ပုဂ္ဂိုလ်တွေပဲဒီချင်းလို့ကျင့်တင်တာပေါ့နော်သူများမကျင့်ဘူးဆိုတာမှဘာမှကိုကိုစားဖြစ်နေနဲ့နောင်တရနေနဲ့ကိုချင်းအောင်ကြိုးစားနော်အဲ့ဒါကြောင့်အကုသိုလ်ကျင့်အောင်လုပ်တဲ့ပုဂ္ဂိုလ်တွေကပရမတော်မှာဒုစရိုက်မကျွတ်တော့ဘူးဒုစရိုက်ကိုမကျွတ်တော့ဘူးလုံနေတန်ဒီအကုသိုလ်ပအောင်လုပ်တာလည်းတူပဲပါရုံပဲပါသေးတာနော်မပေါက်သေးဘူးနောက်တစ်ဆင့်ကအာကုသူကိုအာကုသူမှန်သိပြီးတော့အာကုသူပယ်နိုင်ကြိုးစားမယ်။တစ်ဆင့်စီသွားမှာနော်။ပရမဆုံးကဒုစရိုက်ရှောင်နိုင်အောင်။ဒုတိယကအာကုသူကင်းအောင်။ဒုစရိုက်မရှောင်နိုင်မဲ့နဲ့အာကုသူကင်းအောင်မလုပ်ပါနဲ့။မဖြစ်နိုင်ဘူး။ဘတော်မှဖြစ်နိုင်ဘူး။အဲဒါကိုနံပါတ်1အာကုသူသိအောင်လုပ်ပါ။နံပါတ်2အာကုသူရဲ့အကျိုးကိုသိအောင်လုပ်ပါ။နံပါတ်3ဒုစရိုက်ရှောင်ချင်အောင်ကြိုးစားပါ။ဘတော်မှအပယ်မကြပါဘူးနော်။အဲကြောင့်တရားချေခင်သူတော်စင်များနေနဲ့မိမိတို့ကရရှိစဉ်ကာလလေးမှာအာကုသူစိတ်ရှိလို့အာကုသူလုပ်ကိုလုပ်တယ်လို့ဘတော်မှဆင်ခြင်မပေးပါနဲ့။အခုတို့သိရှိတာမှန်တယ်အသိဉာဏ်ရှိပြီးတော့ဒုစရိုက်ကိုရှောင်ခြင်းတဲ့ပုံကိုယ်တွေဖြစ်အောင်ကြည်ကြံကြုပ်ကိုအားထုတ်ကြပါဒီလိုအားထုတ်တဲ့အခါမှာလည်းပဲသစ္စာလေးပါးမြတ်တရားကိုပန်းချထင်တယ်သိမြင်ပြီးတော့တရားစာရှိတဲ့အရာတော်တော်များများမြတ်မောပြည့်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာ
မြေမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်ဘုဒ္ဓသာသနာစေတံတိတ်ထတုဘုဒ္ဓသာသနာစေတံတိတ်ထတုဘုဒ္ဓသာသနာစေတံတိတ်ထတုသာဒုသာဒုသာဒုနံတဲ့နာမည်အားလုံးကိုချမ်းပါစိတ်ချမ်းသာကြပါစေ။